เจตสุรศีเอกมหาปันฑิตะมกุเสียรอพระอาจารย์มณฑลีမြို့อุจฉิสุยตมายองจีบ่อတွင်ဆက်ခုနှစ်ရက်နှစ်လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်္ဆန္ဒယဟန်အားဒိဋ္ဌိခွာကံအမှတ်၁တရားတော်နိဗ္ဗာန်ဆိုတာဒီကရမတို့ခမရတို့ဒါနလှူလဲနိဗ္ဗာန်ရောက်ခြင်းလို့သီလစောက်တည်တဲ့နိဗ္ဗာန်ရောက်ခြင်းလို့အာနာပါနရေလုံနေရတဲ့နိဗ္ဗာန်ရောက်ခြင်းလို့ วิปัสสนาเล่าเนี่ยในบันยับชันรู้เว้ยก้าวมีดินิพพานตบอจักกูอยากแหละสอดๆซีๆเว้ยหมัดทันจักป่ะปฏิสัตตมุปปะตบอไม่จ่ายนิพพานตบอไม่จ่ายปฏิสัตตมุปปะตบอไม่จ่ายนิพพานตบอไม่จ่ายนิพพานตบอไม่จักกูแต่ว่าเราปฏิสัตตมุปปะตบอไม่จ่ายนิพพานตบอไม่จักกูถ้าต่อรอยี้ๆได้เชิญหมัดเลยครับปฏิสัตตมุปปะตบอไม่จ่ายนิพพานตบอไม่จักกูนิพพานตบอไม่จักกูสุดาก็ก้าวมีดาเนี่ย ရှင်ဘိမ်းမှာတရားဓမ္မတို့နေတိုင်းပြောနေတယ်ပရိစ္ဆာသမုပ္ပါဒ်နားလည်မှသာလင်းဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှာဥပက္ခဏရှုနိုင်ဥပက္ခဏရှုမှနိဗ္ဗာန်မျက်မှောက်ပြုတဲ့မဉ္ဇဏ်ရနိုင်တယ်တပည့်ကြလားရပါပါဒါဖြင့်ရှေးဥစွာနိဗ္ဗာန်သဘောကြမှုဒီပရိစ္ဆာသမုပ္ပါဒ်ကိုတရားဓမ္မတွေသဘောကြမှာနိဗ္ဗာန်ကိုသဘောကြမယ် တမ်းမှတ်ထားကြပါနိဗ္ဗာန်သဘောကြမှုဒီပါသဘောကြမှာပါဒိဋ္ဌိသဘောကြမှာပါပရိစ္ဆေသမုပ္ပါဒ်ဆိုတာဘာပါလိမ့်မလဲလို့မေးတော့ခန္ဓာဖြစ်စဉ်သဘောကြမှာပရိစ္ဆေသမုပ္ပါဒ်ဆိုတာဘာပါလိမ့်ခန္ဓာဖြစ်စဉ်သဘောကြမှာလို့ဆိုတာသေသေးချာချာမှတ်ပါခန္ဓာဖြစ်စဉ်သဘောကြတော့မှနိဗ္ဗာန်ကိုသဘောကြတယ်မှန်ပါဗျာခန္ဓာဖြစ်စဉ်သဘောကြမှာနိဗ္ဗာန်သဘောကြတယ်ဆိုတာသေ
नंगे स्वामी क्या है मुझे जब मैं ब्रुवा जा वाले क्या सीख लिया जाए दबरी साल मुगा ऐसा क्या भी लिखा ला बहुत जा रहे सोच रहे हैं ना कुछ जा रहे दीदी आ रही हैं काय काम नहीं ले दुआ में वजी काम से ले दुर्गा में ले पियो मैं सुरे काय काम वजी काम को मलावला यार अभी ले आ रहा मारो क्या रहे से के लिए छोक भी रहो मात बहुत जा रहा ला है क्या रहे से के लिए छोक भी रहो मात ओ क्या रहा भरू रोनो मेरा क्या सीख ली क्या रहा भरू रोनो मेरा नारायण बोरे क्या सीख ली नारायण बोरे क्या सीख ली दीदी आ रहा मारो क्या सोते ने सुरो तू छोक दो क्या सीख ली छोक दो रहा ला जी उमा मैं उवा सुरे क्या रे तो बोरे छ उवा सुरा दीदी क्या सीख ली गुना मैं बेले जाव उवा दे द्वारा ला मे जाए ते आ रहा मारो बने पिछे जाबा ओ तभी उवा दे द्वारा ते का दे द्वारा ते का मैं दे द्वारा सेन लो बा सेठ कुने दे सेन जा रे को सेठ कुने दे सेन जा रे दी सेठ कु मसी बने जमला खाना को तो गोलो मा तो भी ते भी पियो जा मा बे दी सेठ ली ने दे सेन ने रा तो क्या से खरी ने खाना दे सेन ने रा सेन भी तो मैं सेन ने रा मैं भी ने रा रे मारे बने थे क्या भी तो बाकी तो दबियां हुआ दिया मत दे रा जी बात है ओ दमी भी दे रहा है ना पे भी तो क्या ला बड़ी उसार तो रहा हूँ लो मेरे को मले हुए ओ ते द्वारा दिखा ले सुरे सेम सेम बोले बहुत देले देवे चले भी फैशन लो बा मिले बा ए दबा दे सावल दुखा दे सावल ओ दुखा यो गोशा भी मले दुखा यो गोशा भी रे मारो दुखा यो द्वारा तो बहुत जावला जावला यारे से गले दुखा यो भाभी बोले बोले प्यालो के जैसे रो मूले मूले दिले दिले सुरे दे बे दे छा में आफुला और आके वो आदे अब जैसी भी रिगा दे अब जैसी भी रिगा में आदे अब जैसी भी लुए बाम लुए बाम हाँ और आके अब दे डेम या माला अब दे डेम या माला सुरो क्या सो दे भी गला असारो मलालो शें दातो तंपोले पुरो असारो लिया क्या रहा तो बहुत जाए था तो बहुत जा रहे सुरे हैं तो मना था लोग लेने ते कह रहे मारे का निन अदेश्य निजांगे मना चल सुर बहुत जा भी डॉले
သူတက်တန်းစီတော့ဖြတ်ဆိုသဘောကျတဲ့ဥပါဒ်တရားကမသိဘူး။သိပါပါဗျာ။ဘာသစ္စာလဲ။ဒုက္ခသစ္စာပါဗျာ။ဩဖြစ်တုန်းကလည်းဒုက္ခသစ္စာ။ဒုက္ခရောက်မလို့ဖြစ်တယ်ရဲ့ဒုက္ခရောက်သွားတာရဲ့ဒီနှစ်ခုပဲတွေ့ရ။မှန်ပါဗျာ။ဖြစ်ပေါ်လာတာကဒုက္ခရောက်မလို့ဖြစ်ပေါ်လာတာ။မှန်ပါဗျာ။နောက်ဒုက္ခရောက်သွားတာပဲဆိုတာကညင်းမလို့သိလား။မလို့ပါဗျာ။အင်းဒါဖြင့်ဒုတိယဥပါဒ်တရားပြည့်စုံပြန်ဒုက္ခရောက်ပြန်ပြီ။ဟုတ်ပါဘူး။ဆိုနိုင်မလား။ဆိုနိုင်ပါဗျာ။ကောင်းပြီ။ဒီဒုက္ခရောက်ပြီတခါ။သုတ်တံပို့ပါတော့လားဆိုတော့မပို့သေးဘူးကွယ်တဲ့စိတ်ရှင်ကဆက်လာပြန်တယ်အနန္တရတ္တိနဲ့။ဟုတ်ပါဘူး။ပရိစ္ဆေသမုပ္ပါအကြောင်းကျိုးနဲ့ဆက်လာပြန်တော့ဇွဲလန်းတဲ့ဥပါဒ်ရောက်ပေါ်လာပြန်တယ်။ဟုတ်ပါဘူး။ဘာလို့ပေါ်လာပါလဲ။ဒုက္ခရောက်လို့ပေါ်တာ။ဟုတ်ပါဘူး။ဒါဖြင့်ဓမ္မတွေသန္တာမှာဘယ်ဟာပေါ်လာလား။ဒုက္ခရောက်ဖို့ပေါ်လာတာကြီးပဲ။သဘောကျ။မှန်ပါဘူး။ဘယ်ဟာပေါ်လာလား။ဒုက္ခရောက်ပြီ။ဒုက္ခရောက်ဖို့ပေါ်လာတာပဲ။ကဲနောက်ဓာမျိုးပေါ်လာရင်ကဲဘာဖြစ်မှာတုံးလို့မေးလို့ရှင်။ဓာမျိုးများပေါ်လာရင်ဝန်သာစရာပဲလား။အင်းဒုက္ခရောက်မှာပဲပေါ်တာပဲလားလို့ဆိုတော့တွေးချက်စမ်း။ဒုက္ခရောက်ပြီပေါ်လာပါဗျာ။ဟောဒါဖြင့်အစပေါ်လာတဲ့ဒုက္ခရောက်သွားတာပဲ။နောက်အလဲပေါ်လာတာတွေဒုက္ခရောက်ပါဗျာ။နောက်ဆုံးနာပေါ်လာတွေဒုက္ခရောက်ပါဗျာ။နောက်ဓာမျိုးအကြောင်းကြီးညို့လို့ပေါ်ပြန်ဒုက္ခရောက်ပါဗျာ။ဩော်ဒါဖြင့်အခုတန်းလာတဲ့ပရိစ္ဆေသမုပ္ပါဒ်တစ်ခုလုံးဟာဘာသစ္စာတွေဒုက္ခသစ္စာပါဗျာအင်းပရမချုပ်တယ်ဒုက္ခသစ္စာဒုတိယဖြစ်ချုပ်သွားတာလေဒုက္ခသစ္စာတတိယဖြစ်ချုပ်သွားတာဒုက္ခသစ္စာသရုပ်ထဖြစ်ချုပ်သွားတာဒုက္ခသစ္စာအင်းနောက်အကြောင်းကြီးရလို့များဒီတန်တရာကြီးဒီခန္ဓာအဆက်မပြတ်လို့ရှိရင်ဒီပရိစ္ဆေသမုပ္ပါဒ်အဆက်မပြတ်လို့ကာမဘဝပစ္စယဇာတိများလာခဲ့တော့ဘာသစ္စာလာပါဒုက္ခသစ္စာပါဗျာဩဒါဖြင့်ဒုက္ခသစ္စာကြီးလာပြီးဒီကလာနေတော့အဲနောက်တို့ဒီကံကောင်းကြောင်းတဲ့ပေးကြတာဘာမျိုးဖြစ်အောင်မှာတော့လို့မဲလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒီသံဃာကိုဖြတ်ပေးတဲ့မဲ့ညာကိုဆရာဘုန်းကြီးကမပေးတော့ဘူးဆိုလို့ရှိရင်ခင်ဗျားတို့ဒုက္ခရောက်ဒုက္ခရောက်တရားပဲလာရမှာအဲဒုက္ခရောက်မဲ့တရားပဲလာရမှာတခြားလာရရှိရဲ့ရှိပါဘူးဗျာဩော်ဒါဖြင့်ဘုန်းကြီးကဒကာဓမ္မလေးအင်းဒီကံလေးကိုမဲ့နဲ့ဖြတ်လိုက်ပါတော့လို့ဆိုတော့ကံမဲ့နဲ့ဖြတ်လိုက်ဒီကံကိုဖြစ်ပြရှုလိုက်တော့နောက်ကမဲ့ကလေးဝမ်းမလာဘူးမှန်ပါဗျာဒါမဲ့ကလေးထားပါတော့နောက်ဒီဘဝကံလေးဖြတ်ချလိုက်ကံလေးဖြစ်ပြဒုက္ခသစ္စာလို့ရှုပြီးဒီကံလားမဲ့နဲ့ဖြတ်လိုက်ပြီးဒီကံလားနေလိုက်တဲ့အခါကျတော့ဒီကံဆက်နိုင်တယ်မဆက်နိုင်ပါဘူးဗျာဘာမဆက်နိုင်တာတော့လို့မွေးလို့ရှင်ဘယ်နဲ့ဖြေကြအောင်ဒုက္ခမဆက်နိုင်ဘူးဩော်ဒါရင်ဒုက္ခမဆက်တာနိဗ္ဗာန်မှာပါပါလေဒုက္ခမဆက်နိုင်ဘူးဗျာသေးသေးချာချာမဟုတ်ပါနိဗ္ဗာန်ကိုရှင်းပြနေတယ်ဒုက္ခမဆက်တာပါနိဗ္ဗာန်ပါရှေ့ကတောက်လျှောက်ဆက်လာတာတွေဘာတွေပါလိမ့်ဒုက္ခမဆက်ပါဘူးအော်ဒါကနိဗ္ဗာန်ဆိုတာဒီကားလဲရှင်ဒုက္ခသစ္စာမလာတာဆိုတာကိုမှန်ပါဘူးသဘောကျလားကျပါပြီနိဗ္ဗာန်ဆိုတာပါပါလိမ့်ဒုက္ခမဆက်ပါဘူးဒုက္ခသစ္စာမလာတာကိုဆိုတာမှန်ပါဘူးသဘောကျကြလားကျပါပြီအားလုံးကရမရိနိဗ္ဗာန်ဆိုတာပါပါလိမ့်မလို့ဒုက္ခသစ္စာမလာပါဘူးအော်ဒုက္ခသစ္စာမလာတာကိုမလာပါစေနဲ့နိဗ္ဗာန်တည်းဟူသောတရားဒုက္ခသစ္စာမဟုတ်တဲ့တရားအဲ့ဒီနိဗ္ဗာန်ပေါ်လာတာဒီဒကာဓမ္မတို့နိဗ္ဗာန်တည်းဟူသောတရားဟာဘာတရားပါလဲမလို့ဆိုတော့အိုးဒုက္ခပြတ်သွားလို့ချမ်းသာတဲ့တရားဘယ်နဲ့ဆိုကြဒုက္ခပြတ်သွားတဲ့တရားအင်းဝရိယဖြတ်ပါလိမ့်မလို့ဒီဒုက္ခကိုစဉ်းစားကြစမ်းပါဦးနိဗ္ဗာန်ဩော်ဒါဖြင့်ဖြတ်တဲ့မဲ့ကလည်းဒကာဓမ္မတို့အင်းဒကာဓမ္မတွေကိုယ်တိုင်ဖြတ်နေတာဆရာသမားကဒီလိုဒုက္ခသစ္စာရှေ့ပိုင်းကဒုက္ခသစ္စာရှုတာမဲ့ကသစ္စာဆိုလို့ဒီမဲ့နဲ့ခင်ဗျားတို့ရှုကြပါရှုကြပါဖမှန်ရှုကြပါဆိုလို့နေရတဲ့သစ္စာပေါ်တာနမင်ပေါ်ကုန်ပေါ်ပါဘူးပေါ်ပါမပေါ်ပါဘူးဒီမဲ့နဲ့ဖမှန်ရှုကြပါဆိုလို့ဘုန်းကြီးတွေဒကာဓမ္မတွေရှိပိုင်းကဒုက္ခသစ္စာတွေအကုန်ပြပြီးဒီကရနောက်ပိုင်းကဒုက္ခသစ္စာတွေမလာတာဘ누구ဖြတ်လိုက်တာပါလဲမက်ကဟောနဲ့မက်ကဖြတ်လိုက်တာကိုသဘောကျတော့မှဘုန်းကြီးတို့ဒကာရမတွေနိဗ္ဗာန်ဆိုတာဩဒုက္ခအဆက်ပြတ်တာကိုခရားဟုတ်ပါဗျာဥပါုံပါလေဒုက္ခအဆက်ပြတ်တာဒါဖြင့်ဒုက္ခအဆက်ပြတ်တာလို့ဆိုတာကောင်းကောင်းကျေနပ်ပါကျေနပ်ပါဗျာဒါဖြင့်နိဗ္ဗာန်သဘောကျရင်လေဒီပရိစ္ဆေသမုပ္ပါသဘောကျအောင်မကြမနက်ပါဘူးဒီပရိစ္ဆေကံဥပမာသဘောမကျတဲ့ပုဂ္ဂိုလ်ကလည်းနိဗ္ဗာန်ပဲနေမှမသိပါဘူးမနက်ပါဘူးသိပါမလားသိပါဘူးဒါဖြင့်နိဗ္ဗာန်ဟောမဲ့ကြံလို့ရှိရင်လည်းပရိစ္ဆေသမုပ္ပါဒ်ကိုဒုက္ခသစ္စာတွေကြီးလို့သိထားတော့မ
อ๋อดีทุกข์เทศน์ก็มันเนี่ยเผ็ดมาตาเนี่ยทุกข์เสร็จเป็ดตาบ่ขอจําดูอ๋อดาเพียงทุกข์เสร็จเป็ดตานิพพานเลยสุดาตินะนิพพานสุดาทุกข์ชุบยิงตาไม่รู้ว่าชุบยิงอ๋อลุบไปบ่เลยไม่รู้สุดาที่เมตตามาบ่รู้สุดาเองกามาบ่เป็ดเสียชาติญาติเป็ดเสียเจียมรณะไม่เลย แล้วแกก็บาดิษฐ์ฤทธิ์แล้วไอ้ดุขะทิศฤทธิ์กูบรรดาก็นอกล่ะมั้ยดุขะทิศฤทธิ์กูญาติดุขะทิศฤทธิ์บรรดาก็กั้นกว่าเปรตรงนู้นเมลุษิญดะกะธรรมฤทธิ์อัญญนาไปเผยไล่มั้ยแม่กะแม่กะกั้นกว่าเปรตแม่กะดะกะธรรมฤทธิ์ไม่อยากเสียตรีสุโลยะล่ะขะเหมียวรู้อ๋อผิดปอล่ะเลยกูดุขะทิศฤทธิ์ผิดดุขะเปรตดุขะเลยขะเหมียวรู้ ไปมีนี่เนี่ยมันจี้ซ้ําบาลุสรแล้วแม่คลีนเนี่ยจี้ๆไปบาลุสรแล้วเค้าเรียกว่าอภัมมันจี้ไม่รู้ล่ะจี้ไม่รู้อภัมมันจี้ไปแล้วอภัมมันบัวเมียลุแม่ปอล่ะมันครับอภัมมันบัวเมียแล้วแม่ปอมาทุกข์อัศเป็ดมันครับทุกข์อัศเป็ดตาบาคงไม่มาครับดาเพียงแม่วนมาไนบันยะมันไม่วนครับดาเพียงสุรังมากงชุบมันครับมันก็สุรังมาได้ชุบบาจังแม่ไม่ผัดเลยสิดิเป็ดทุกข์ก็เป็ดกัน ดุขะเปียดาบาขอจังไม่รู้ครับบรรลุก็ผิดไปแล้วครับก็มีดิแม่กะดกะธรรมะดิบากูเมียนโลปอลาราโดนโลไม่บ่ก็ไม่รู้ล่ะรู้ครับตะบอดิชีใบงะดุขะดิเมียนโลปอล่ะครับตะบอดจะชีใบงะผิดๆเนี่ยบาดิษฐ์อะไรไอ้ดุขะทิศาดิเมียนแล้วก็บาแล้วครับแต่เพียงดิแม่กะทิศาลาโลอุบะอุญญะดิเป็ดดุขะดิเป็ดตานะครับนะหมดยังเป็ดครับดาเพียง ปริสัทธสมุปบาทดีหูโดตะคุลงทุกข์ทิศามาไม่ติได้ปุคคะเบรมอนิพพานไม่อยากใช่มั้ยใช่ครับปริสัทธสมุปบาทตะคุลงมาบาทิศาเลยนะสาเรียะเลยทุกข์ทิศาอเลมมาเลยเออซ้อมมาเลยเออดาเพียงปริสัทธสมุปบาทตะคุลงมาบาทิศาอีสู่จังทุกข์ทิศาเลยเออเตียอีโลชื่อเสร็จเปลี่ยนแล้วบาทิศาฤทธิ์เสร็จมั้ยทุกข์ทิศาเลยอ๋อดาเพียงตะตันเตียลงมาทุกข์วัญญีวัญญ์นี่ล่ะ ตะตันเตียลงบาบาเลยทุกข์วัญญีวัญญ์นี่ล่ะเออทุกข์วัญญีวัญญ์เนี่ยครับบาตะการะมะรู้ขะเหมียวรู้อ่ะมวยไล่เตยไล่มวยไล่เตยไล่มวยไล่เตยไล่อนาไม่ရှိဘူးครับไม่สนใจมั้ยสนใจครับสิทธิ์สินทุกข์อ่ะมวยเตยไปหมดล่ะครับอนาရှိอ่ะရှိครับแต่ไกลก็รู้มาทุกข์เนี่ยคွဲแก่ได้บัวป้ายล่ะป้ายอ๋อทุกข์น่ะไม่คွဲแก่တော့ဒီทุกข์ပြီး เออชีวิตทุกข์ပြီးနောက်ပိုင်းဒုက္ခကိုပိုင်းရတာပဲမှန်ပါဗျာအဲ့ဒီနောက်ပိုင်းဒုက္ခပြီးရင်နောက်ကလာမယ့်နောက်ပိုင်းဒုက္ခကိုပိုင်းပြီးရှိပဲမှန်ပါဗျာမစွန်းနိုင်ဘူးလားမှန်ပါဗျာဒါဖြင့်တရားရမို့ဒုက္ခခန္ဓာတာဒုက္ခအစုကြီးกว่าမင်းတို့ခန္ဓာဟာမှန်ပါဗျာဆိုတော့ကျင်납ပါကျင်납ပါအဲ့ဒီဒုက္ခအစုကြီးကိုမဲ့ဝင်လိုက်တဲ့အခါကျတော့ရှင်ဘိန်းဒုက္ခတွေသိလို့သိတယ်မဉဏ်လ
ဘိုင်းပရိစ္ဆာသမုပ္ပါပြအောင်လုံးနိုင်တဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ရမယ်။မှန်ပါဗျာ။ရှင်ဘိုင်းပရိစ္ဆာသမုပ္ပါမပြတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရပါမလား။မရပါဘူးဗျာ။ဒါဖြင့်နိဗ္ဗာန်ရခြင်းပရိစ္ဆာသမုပ္ပါပြအောင်လို့မှန်ပါဗျာ။ဒါဖြင့်ပရိစ္ဆာသမုပ္ပါမှနားမလဲတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရခြင်းပါတယ်ဆိုတော့ဆိုဒုက္ခမတည်ဘဲနဲ့ဒုက္ခကြိုက်တဲ့ပုဂ္ဂိုလ်ကအယံကြိုက်ပါ။မှန်ပါဗျာ။ဒုက္ခမတည်ဘဲနဲ့ဒုက္ခကြိုက်တဲ့ပုဂ္ဂိုလ်ကအယံကြိုက်ခွဲဆိုတော့ကျေနပ်ပါလား။ကျေနပ်ပါဗျာ။ဒုက္ခမှမတည်ဘဲနဲ့ချုပ်ပြန်ဒုက္ခနိဗ္ဗာန်ကြိုက်ပါတယ်လို့ပြောတဲ့ဥစ္စာထုံးစံမှုပြောတာဖြစ်ပါလိမ့်မယ်။ငလိုက်လိုက်လဲလဲလိုချင်မှုရှိမလား။မရှိပါဘူးဗျာ။ဘာကြောင့်မရှိပါလဲ။ဒုက္ခမရှိဘူး။အဲဒုက္ခမတည်ဘူးဆိုတော့ပရိစ္ဆေသမုပ္ပါမတည်တာ။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒုက္ခမတည်ဘူးဆိုတော့ပရိစ္ဆေသမုပ္ပါမတည်တာ။အဲဒါချင်းတရားဓမ္မတို့ပရိစ္ဆေသမုပ္ပါမမတည်တဲ့ဘုရားဒုက္ခသစ္စာလည်းမတည်တော့ဒုက္ခသစ္စာလည်းမတည်တော့မတည်ကြတဲ့ကောကဒုက္ခသစ္စာလို့သိတာကမက်ကသိတာဒုက္ခသစ္စာမသိဘဲနေတာကတရားဓမ္မတို့ဒိဋ္ဌိကဒါကလည်းကြားတယ်လည်းငါပဲမလာပဲဘူးလားမလာပါဘူးအင်းတဘောကြရလဲမလာပါဘူးငါပဲဆိုတော့ဒကာဓမ္မတို့မက်လည်းမလာတော့ဘူးမက်သမားဒိဋ္ဌိမလာတော့မိစ္ဆာဒိဋ္ဌိကအောက်ချုပ်မှန်ပါဘူးမက်သမားဒိဋ္ဌိမလာတော့မိစ္ဆာဒိဋ္ဌိကအောက်ချုပ်နေတော့ဒိဋ္ဌိကလည်းမပြုတ်ဘူးမှန်ပါဘူးဒိဋ္ဌိမပြုတ်တဲ့ဒုက္ခသစ္စာလေးလည်းသိရလားမသိပါဘူးမသိလို့လည်းဖြတ်ချင်တဲ့မက်ကိုဆရာကောင်းသမားဆရာနီးယူပြီးဖြတ်ပါရလားဖြတ်ပါဘူးဘုရားမနိဗ္ဗာန်မရဘူးတဲ့ဖြင့်မှန်ပါဘူးရစီရမြင်သေးရလားမမြင်ပါဘူးကောင်းကောင်းသဘောကျဗလားကောင်းပြီဒါဖြင့်ဒါရှေးပိုင်းမှာနိဗ္ဗာန်သဘောကျကြံလို့ရှင်းရင်ပရိစ္ဆေသမုပ္ပါကိုသိမှာအဲပရိစ္ဆေသမုပ္ပါကိုဒုက္ခသစ္စာလို့တရားလုံးသိမှာ
Nibbana the Bajam, eh? Shimna? Nibbana the Bajaj and Ashim Barbajam. The Dana Badesalu. Every the Doka desalu, Dima. Oh, do Melo, Lukina, Shafunya, Lukina. Payara, Lukina. Doka said Jigu. Eh, why me, my solo? Doka, no shalan in my solo. A Chakina goes or choose a look. Now, the Kari Lama Solo, Chakina goes or choose a look. Look at it. And choose a look, though. And the Karamaru, choose a look at it. Look, choose a be O'Hare Alumu. Sudan O'Hare Alumu. Choose a be horrible, Mamimi and Giare Alumu. Lokago, Mamimi and Giare Alumu. Shimla, Shimla, Neva Yajan Valua, man. Doka, the Abrisa Nova Kamula. โอ้ดีแก่ละมาดิเหมี่ยวเปียวบ่อู้อมตะกันดูลูกดีเสียกองตะมากองเนี่ยตุ้ยละเปียมาครับเนี่ยมันเนี่ยอุบาอุเป็นนี่ยะนี่มาครับดีมาบ่ชะเป็นเนี่ยยะเลยโดยเช่นเนี่ยพ่อนี่สวยบ่เปียมาครับเปียเปียแกงกระเมียจี้อ่ะจี้ซ้าบ่ได้เป็นเนี่ยสวยเป็นจ้ะเรารัยสันอุบากูตูบ่ต้องดักพูละต้องดักพูละเอออุบาเปียเสียเต็งคาราซออ๋องาตันตระนี่แก่ละ ဝိဇ္ဇာပစ္စယသင်္ခါရနဲ့ဒုက္ခခန္ဓာသာသမှုရောဟောဒီနေနေကြတာပါလားလို့တခေါင်းအောင်မိလိုက်မှန်ပါဘူးငါတို့ဘုရားပြစ်လာတာဝိဇ္ဇာချုပ်ပြီးဒီကရလားဒုက္ခတွေချုပ်လို့ဩဒုက္ခတွေနဲ့မဲ့ညာနဲ့ချုပ်အောင်လုပ်လဲလို့ဒုက္ခတွေချုပ်လို့ဘုရားပြစ်လာတာပါလားလို့သူ့ဟာသူဝန်ပြောဘူးလားပြောပါဘူးဒုက္ခတွေချုပ်လို့ငါနိဗ္ဗာန်အောင်ပြုနိုင်တဲ့ဘုရားဖြစ်တောင်းခံနိုင်တဲ့ပုဂ္
က်ဆုံးလို့သဘောကြမှန်ဘယ်လိုကြောင့်ဘုရားပြည့်လဲဒါဖြင့်ဘုန်းကြီးတို့ဓမ္မတွေလဲဒီပြိဿသမုပ္ပါသုံးအောင်လုပ်ရမယ်မှန်ပါပြိဿသမုပ္ပါဆိုတာကစားတဲ့ကဟာလားခန္ဓာထဲမှာတန်းတန်းနေတာခဏခဏဆက်ဆက်ပေါ်နေတာဆိုကြအောင်နော်ခဏခဏဆက်ဆက်ပေါ်နေတာအဲဒီဆက်ပေါ်နေတာကြီးကဒုက္ခသစ္စာကြီးပဲမှန်ပါအဲဒီဆက်တာကြီးဖြတ်နေညာနဲ့ရှုလိုက်လို့ပျောက်ထွက်သွားပြီခန္ဓာပါပျောက်သွားတယ်ဆိုတာပြိဿသမုပ္ပါပြတ်သွားမှန်ပါရင်းမိဗလားဒါဖြင့်ခန္ဓာပြောက်အောင်ရှုနည်းကိုသင်ပေးရလိမ့်မယ်မှန်ပါအမှန်အရေးကြီးပါတယ်နော်ကြီးပါပါအရေးကြီးတယ်ရဲ့ဒီနောက်မှရောက်လိမ့်မယ်လို့နိဗ္ဗာန်ကိုဘုန်းကြီးကမဟောဘူးဒါကြောင့်မှတော့နောက်မှရောက်လိမ့်မယ်ခင်ဗျားတို့ဟောခုကြိုးစားထားကြနော်နောက်နိဗ္ဗာန်ရလိမ့်မယ်လို့ဒီလိုမဟုတ်ဘူးခင်ဗျားတို့ကကြိုးစားအခုရလိမ့်မယ်လို့ဟောတယ်မှန်ပါပါနောက်မှရလိမ့်မယ်လို့မဟုတ်ပါဘူးမှန်ပါဘယ်လိုဟောလဲအခုမှမရလို့ရှိရင်နောက်မှရလိမ့်မယ်ဆိုတာယူကုန်ယူနေဟုတ်ကုန်ဟုတ်ပါမှန်ပါပါအခုဒီဘုရားနိဗ္ဗာန်မြင်ထမ်းမှသေတော့နိဗ္ဗာန်ရောက်တာဘူးမှန်ပါပါအခုမှမမြင်တဲ့ပုဂ္ဂိုလ်ကသေပြီးရှာမယ်နဲ့ဟိုဘုရားလဲသွားလေဦးနော်အထုတ်ရင်အထုတ်မထုတ်လို့ရှင်သွားမြို့လေဦးမြောလေဦးတော့မဆုံးနိုင်ဘူးကဆုံးနိုင်ပါဘူးသဘောပါကြပါပါဘောင်းမီဒါဖြင့်ဓမ္မတွေနိဗ္ဗာန်ကိုသဘောကြကြရင်လို့ရှင်ပရိစ္ဆေသမုပ္ပါဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိမှသာလေနိဗ္ဗာန်ကိုဖြင့်ဒုက္ခချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုရမှသိမယ်ဆိုတော့ဆရာကိုယ်တိုင်ပေါ်လာပါလိမ့်မယ်မှန်ပါသဘောကြကြကောင်းကြီးကအများရင်းမှုသဘောကျပြီးမသွားလိုက်ပါနဲ့ဒါအစ်စ်ကိုပြောနေတယ်လို့မှတ်ပါမှန်ပါဗျာရှင်းမလားရှင်းပါပါဘယ်လိုပြောလဲအစ်စ်ကိုပြောခင်ဗျားတို့ခန္ဓာကြီးတန်းနေတာကစာကျင်တဲ့စိတ်ရှင်ကောင်းနေဆိုးတယ်အင်းဝယ်ဦးမယ်ဒီပရိစ္ဆေသမုပ္ပါဒ်တရားဘာသစ္စာတွေလဲဘုရားတရားပါဗျာအင်းဒီစိတ်ရှင်တွေရောဒီစိတ်ရှင်နဲ့သာသာတတ်ဖြစ်တဲ့ဒီဥရှင်တွေရောခြုံငိမ့်ရုပ်သိမ်းသွားမယ်ဆိုဘာခေါ်ကြမလဲနိဗ္ဗာန်ပါဗျာဟောနိဗ္ဗာန်ဆိုတာကကိုယ်တဏ္ဍဖြစ်တဲ့ယုံနာရုပ်စိတ်ရုပ်စင်နံစင်တို့ခြုံငင်းရုပ်သိမ်းသွားတာနိဗ္ဗာန်ခေါ်တာပဲရုပ်စင်နံစင်ကဘာသစ္စာလဲသုခသစ္စာခဏခဏဖြစ်ပြီးခဏခဏပြည့်နေရတာဘာသစ္စာသုခသစ္စာပါဗျာဩော်ဒါဖြင့်ဒီယောဂီပုဂ္ဂိုလ်ဟာသူဒုက္ခသစ္စာကြီးသူဖြတ်ပြီးတော့သူဒုက္ခကင်းတဲ့ဘက်သူကူးသွားတာပဲလို့မဆိုနိုင်ဘူးသုခသစ္စာပါဗျာဩရှိပိုင်းကဒုက္ခသစ္စာပရိစ္ဆေသမုပ္ပါဒ်နောက်ကလည်းလာခဲ့တာလေဟောဒီမှာတရားဓမ္မတွေကမင်းနဲ့တခါတည်းနောက်ကနေပြီးဒီကလာတားလိုက်တယ်ဒါတော့ဘုရားသစ္စာလို့ပိုင်းခြားတယ်ဒီမညာလေးပေါ်လိုက်ပေါ်လိုက်တဲ့နေရာနေတယ်ဒီဘက်မှာဒုက္ခသစ္စာဒီဥစ္စာကဒီဘက်ဆက်သေးရလားမဆက်ပါဘူးဗျာမဆက်တော့ဒုက္ခဒုက္ခကြီးမဆက်တော့ဘူးမဆက်ပါဘူးဒုက္ခဒုက္ခကြီးမဆက်တော့ဘုရားသခင်ကဘယ်နဲ့ဖြစ်သွားပြတ်သွားပြတ်သွားတော့ဒါဖြင့်
ပရိစ္ဆေဓမ္မုပ္ပါပြတ်တာလားဒုက္ခမဆက်တာဒုက္ခမဆက်တာပါဒါဖြင့်ဒီဘက်ကဒုက္ခဒီဘက်ကမဆက်တာမဆက်အောင်မလုပ်လို့တော့မက်ကလို့တော့ဒီဘက်မဆက်တာကိုဘာသစ္စာခေါ်ကြလဲဒီဘက်ကကိုမဆက်အောင်လုပ်တာကိုမဆက်တဲ့အထဲသဘောကိုဘယ်နဲ့ဆုံးဩနိယောဓဆိုတာဒါကြောင့်ဒုက္ခနိယောဓဒီဘက်မှာပေါ်တာကဒုက္ခနိယောဓသိကြလားသိကြပါလားဗန္ဒီရောတယ်ဒုက္ခနိရောဓအဲ့ဒါကြောင့်ဒုက္ခနိရောဓနိဗ္ဗာန်ကျင်းနာပါလားကျင်းနာပါဘာလဲဒုက္ခနိရောဓနိဗ္ဗာန်အော်ဒုက္ခတွေချုပ်တဲ့နိဗ္ဗာန်ဆိုတော့ဒါဖြင့်ဒါကဒီပုဂ္ဂိုလ်ဟာမဲ့လို့ကိုမဲ့နဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်လို့မဆိုရဘူးလားမဲ့နဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဟာဒါဥပအောင်ဖြင့်ဥပအောင်မဲ့ပေါ့ဗျာဟုတ်ပါဘူးဥပဖြင့်ဥပမဲ့ဥပမဲ့ပေါ့ဥပမဲ့နဲ့သက်ရှင်နေတယ်ဟုတ်ပါဘူးဆုံးနိုင်မလားဆုံးနိုင်ပါဘူးစိတ်တစ်ခုနဲ့သက်ရှင်နေတာကိုဟုတ်ပါဘူးအဲ့ဒီအသက်ရှင်နေတဲ့ပုဂ္ဂိုလ်ကဒီဘက်ဒုက္ခသုဒုက္ခမသိဟုတ်ပါဘူးဒီဘက်ကဒုက္ခမရှိဘူးလို့ကသူမသိဘူးလားသိပါဗျာဩော်ဒါဖြင့်ဒီသိတဲ့ပုဂ္ဂိုလ်ဟာသိတဲ့မဲ့ပုဂ္ဂိုလ်ဒီဘာကိုသိနေတဲ့တုံးလို့မေးဖို့မလိုဘူးလားသိပါပါဗျာဩသူဒုက္ခမရှိတာသူသိဟုတ်ပါဘူးပါသေးပါလေသူဒုက္ခမရှိတာသူသိပါလားသူဒုက္ခမရှိတာသူသိပါလားဥပအောင်ပါသေးသူဒုက္ခမရှိတာသူသိတယ်ဒါဖြင့်သူဒုက္ခမရှိတာသူသိတော့သူဝန်တာမလားမတာဘူးတာပါဗျာဒါဖြင့်ဝန်တာတဲ့ဘက်ကိုသုတေသိကြသွားတော့ကိုသူကဘယ်များနေရရှာမှာပါလိမ့်မလို့ဆိုတော့ဒုက္ခမရှိတဲ့မရှိအောင်လုပ်တဲ့ပုဂ္ဂိုလ်ကဒုက္ခမရှိတဲ့ခြေပဲရောက်အောင်မဲမှန်ပါဗျာဒုက္ခမရှိအောင်လုပ်တဲ့ပုဂ္ဂိုလ်ကဒုက္ခမရှိအောင်လုပ်ရအောင်။ဒါဖြင့်ဒုက္ခမရှိတဲ့သဘောဟာနိဗ္ဗာန်ပဲဆိုတော့သေတိရှာမဲ့နိုင်တော့မသေးခင်တော့ဒုက္ခမရှိတဲ့အရေးကို तू မြင်နေရ။မှန်ပါဗျာ။သေတော့ဒုက္ခမရှိတဲ့သဘောဖြစ်သွား။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။သေတော့ဒုက္ခမရှိတဲ့သဘောကခေါ်ကြ။နိဗ္ဗာန်။အဲဒုက္ခနိရောဓ။နိဗ္ဗာန်ဆိုတော့ရှင်းနေဘူးလားအဲ့ဒီလိုလုပ်ကြမယ်ဆိုတာဖြင့်အလေးလေးစားစားမှတ်ပါ။မှန်ပါဗျာ။ဒါမှမဟုတ်ဒါဖြင့်ဒါကဩနိဗ္ဗာန်လို့ခြင်းဖြင့်ပရိစ္ဆာသမုပ္ပါကိုဒုက္ခသစ္စာလို့မှမရှုတာမပွားရတဲ့ပုဂ္ဂိုလ်ဘယ်တော့မှမရလို့ဒကာသစ်တို့ဒကာအုံးတို့ဆင်းတဲ့ချက်မှန်ပါဗျာ။ဘယ်လောက်စားတတ်နေနေမရပါဘူးဒီဥစ္စာရပါမလားကိုဒုက္ခမှာကိုမသိတဲ့ပုဂ္ဂိုလ်ကထောင်ကြနေမှမှမသိတဲ့ပုဂ္ဂိုလ်ကထောင်ထိုးရှင်တဲ့စိတ်ပေါ်မပေါ်မပေါ်ပါဘူးဗျာဘာကြောင့်လဲဗျာထောင်ကြပါဘူးဒါဖြင့်ကိုတဏ္ဍာမှာဒုက္ခဒေသကြီးမှမသိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ဆိုတာလိုချင်လိမ့်မယ်ရကြံလိမ့်မယ်ဆိုတာသူ့လှိုက်လှဲရတော့လာမှာမဟုတ်ပါဘူးလာပါဘူးဗျာပြောကြံကြဖြင့်လာလိမ့်မယ်မှန်ပါဘူးလှိုက်လှဲရတော့မှန်ပါဘူးဗျာကျင်းတော့ဗလားမှန်ပါဘူးဩော်ဒါဖြင့်နိဗ္ဗာန်ဆိုတာဒီဘာဝလေးမလုံးလို့ယနေ့ဆုံးဖြတ်ချက်ကြားရတော့ပရိစ္ဆေသမုပ္ပါပြတ်သွားတယ်။မှန်ပါဘူး။တပည့်ကျနိဗ္ဗာန်ဆိုတာဘာဝလေး။မှန်ပါဘူး။အဲ့တော့ပြတ်သွားတာနိဗ္ဗာန်ပဲ။တပည့်ကျမှန်ပါဘူး။ပြတ်သွားတာနိဗ္ဗာန်ပါဗျာ။ပရိစ္ဆေသမုပ္ပါကိုအော်ပြတ်သွားတာနိဗ္ဗာန်လို့တော့တပည့်ကျတင်းနံပါသဘောကျပြီ။နှစ်နံပါတပည့်ကျတို့ဘယ်လိုစဉ်းစားအောင်ပရိစ္ဆေသမုပ္ပါပြန်စဉ်းစားလိုက်။ပရိစ္ဆေသမုပ္ပါကဘာသစ္စာလဲ။မှန်ပါဘူး။ဟောတယ်ပရိစ္ဆေသမုပ္ပါပြတ်သွားတဲ့ပြတ်သွားတဲ့သဘောကတော့ဘာသစ္စာတွေဖြစ်သလဲ။ဘုရားသစ္စာကမရဘူး။ပရိစ္ဆေသမုပ္ပါဒ်ပြတ်သွားတဲ့သဘောတွေကဘာသစ္စာဖြစ်သွားလဲ။ပြတ်သွားတဲ့သဘောတွေကနိရောဓသစ္စာ။ဒုက္ခနိရောဓ။ဘာနိရောဓလို့မေးလို့ဒုက္ခနိရောဓ။ဩော်ဒါဖြင့်နိဗ္ဗာန်ဆိုတာဘာမှမရှိတာကဒုက္ခကမရှိတာလား။ဘာဆိုရ။ဒုက္ခကဒုက္ခမရှိတာတခုပဲလေပြင်ညာချမ်းသာအကုန်ရှိမှန်ပါဘုရားလည်းမှန်ပါနိဗ္ဗာန်ဒုက္ခတာမရှိတာနော်ချမ်းသာဟုတ်ကြီးကဘာကြောင့်ငုံလို့မဲတဲ့ခါကျတော့ခန္ဓာကခန္ဓာပရိစ္ဆေသမုပ္ပါဒ်ကဘာသစ္စာလဲဒုက္ခဖြစ်တာလေအင်းမဲနဲ့ဖြတ်လိုက်တော့ပြတ်မသွားဘူးလားပြတ်ပါဘူးပြတ်သွားတော့ပြတ်တဲ့ဒီဘက်မှာအင်းဘာတွေပြတ်သွားသလိုမဲတော့ဘယ်နဲ့ဖြေကြဒုက္ခဖြစ်တာဒုက္ခတွေပြတ်သွားတယ်ဩော်ဒုက္ခတွေကပြတ်သွားတာပဲဆိုတဲ့ဖြင့်အဲဘာရင်းများကြံနေပါလိမ့်မလို့ဆိုတာစဉ်းစားလိုက်တာဒုက္ခနဲ့ဒုက္ခတွေကြံနေတော့ဩော်ဒါဖြင့်ဒုက္ခကမရှိတာဒုက္ခဧကန်ရှိတယ်ဆိုတာနိဗ္ဗာန်မှန်ပါဒုက္ခမရှိဘူးဒုက္ခဧကန်ရှိတာနိဗ္ဗာန်ပါဗျာတပည့်ကြဒါဖြင့်ဓမ္မတို့နိဗ္ဗာန်ဟာဒုက္ခတက်တက်ရှိတယ်ဆိုတာသဘောကျမှန်ပါဗျာအဲ့ဒီဒုက္ခတက်တက်ကိုသဘောကျခြင်းလို့ရှိရင်ခန္ဓာကြီးဒုက္ခကိုမမြင်သေးလို့ရှိရင်လည်းဒုက္ခကိုသဘောကျမှာမဟုတ်ဘူးခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုဒုက္ခသစ္စာလို့အမှန်တော့ကြာမှသာဖြင့်နိဗ္ဗာန်ကိုဧကန်လေးရောက်မယ်မှန်ပါပါရောက်အောင်လည်းကျင့်မယ်မှန်ပါပါဝါကြလားကျပါပါရောက်လည်းရောက်မယ်ရောက်အောင်လည်းကျင့်မယ်ဆိုတာသိကြပါလားသိကြပါပါတိုင်းရင်းသာဖြင့်
ဩဒီနေ့ရှင်ဘိန်းကပြောလိုက်တာအခုဒကာတော်မတွေနိုင်ဝဲရှိသွားပြီနော်နိဗ္ဗာန်ရောက်ခြင်းပရိစ္ဆသမုပ္ပါခန္ဓာကြီးကိုဘာသစ္စာသိရအင်းသူများပြောကြညာအခုပေါ်တာအခုဒုက္ခသစ္စာလို့သိရမှာလားရှင်းပြီနော်အခုပေါ်တာကိုအခုဒုက္ခသစ္စာလို့သိတော့အခုပေါ်တာကဒုက္ခသစ္စာအခုသိတာကမဂ္ဂသစ္စာအခုပေါ်တာကဒုက္ခသစ္စာအခုသိတာမဂ္ဂသစ္စာဩကိုပရိစ္ဆာသုံးပါကိုဉာဏ်နဲ့ဖြတ်ချလိုက်ဟုတ်ကိုပရိစ္ဆာသုံးပါကိုဉာဏ်နဲ့ဖြတ်ချလိုက်ကိုဉာဏ်နဲ့ဖြတ်လိုက်တော့ဗာရင်များပြတ်သွားပါလိမ့်မလို့ဆိုတော့နောက်ဆက်တွေဗာရင်များပြတ်သွားပါလိမ့်မလို့မဲဖို့မလုံဘူးလားလုံပါရဲ့အင်းဗာရင်ပြတ်သွားဒုက္ခဒုက္ခအဲ့ဒါဘာခေါ်ကြလဲနိဗ္ဗာန်ပြောနိဗ္ဗာန်နိရောဓသစ္စာခေါ်ခြင်းခေါ်နိဗ္ဗာန်ခေါ်ခြင်းခေါ်ခေါ်ခြင်းတာခေါ်ပါဒုက္ခပြတ်သွားတာပါပဲဟုတ်ပါဘူးသိနေမလားသိနေပါပြီကောင်းပြီဒါဖြင့်ခင်ဗျားတို့စဉ်းစားကြည့်ပါတဲ့လူတူတယောက်ဟာလူတူတယောက်ဟာတဲ့ဒီနေ့ဆိုလဲဒီရှင်နဲ့ရှင်အင်းတက်လာပြန်တက်လာပြန်လို့ရှင်လေဒီရှင်နဲ့ရှင်အင်းနောက်ခါတက်လာပြန်လေဒီရှင်ဘုရားထဲပဲရှင်ဘေးကနေကြည့်ရတဲ့ပုဂ္ဂိုလ်ကဩသူ့မှာဖြင့်ဒီနေ့ကြည့်လိုက်ပြန်လဲရှင်ဘုရားတက်ရှင်တာရဲ့ရှင်ဘုရားကပြန်တက်တာရဲ့နောက်တစ်ခါပြန်ရှင်တာရဲ့သူ့ဒီလောက်တန်ရှိတယ်တကယ်ဘာရှိသေးလဲမရှိပါဘူးအဲ့ဒီပုဂ္ဂိုလ်မြင်ရတာဒကာဓမ္မတွေကဘယ်လိုမျိုးဖြစ်လာတော့ဆိုလို့ရှင်ဖြင့်ဩလွတ်ရှာပါစေကျွတ်ရှာပါစေသူဝိပါကဝမကင်းလို့ဝိပါကဝမကင်းလို့ရှင်နေကတက်လိုက်ရှင်နေရှင်နေကတက်လိုက်ရှင်နေအယူထနေတာဟုတ်ဗျာအဲ့ဒါပါသဘောကျလားသဘောကျပါအယူထနေတာရှင်နေကတက်လိုက်ပြီးတော့ဘာလုပ်ပြန်ရှင်ရရှင်နေဩအယူကလည်းထဗျာဒီဝတ်တော့ကျွတ်ရှာပါစေလို့ဘေးကတနာတဲ့ပုဂ္ဂိုလ်မြတ်တက်ပို့ကြလိမ့်ဘို့ပဲဘို့ပါသူယူလေးယူလို့ဟုတ်ဗျာရှင်နေရှင်ပြန်တက်လိုက်ပြီးတော့ဘာရှင်နေခုန်ချလိုက်ပြီးတော့ပြန်တက်လိုက်တနေ့လုံးတွေကနေတယ်ဆိုတော့ယူလေယူမှမပဲကပုဂ္ဂိုလ်တွေကမသိပြီဘူးသိပါတယ်သိတော့ခင်ဗျားတဲ့စိတ်ထင်ဘယ်လိုများပေါ်လဲလွတ်ရှာပါစေယူလေပြောက်ရှာပါစေဓမ္မသာလည်းသူ့ကိုယ်သူချမ်းသာနေတတ်တော်မှာအခုတော့ပြန်ယူနေတာနဲ့ယူနေတာနဲ့ပဲအင်းရှင်ဘုရားဆင်းလိုက်ပြန်တက်လိုက်ရှင်ဘုရားဆင်းလိုက်ပြန်တက်လိုက်အဲ့တော့ဘယ်ရပုဂ္ဂိုလ်ကဘယ်လိုများအောင်မကြအောင်ပြောချက်ဆင်းလာကြမှာလူတိုင်းဆုံးမှာမလာဘူးလားလာပါဘူးငန်းငန်းကြွတ်ရှာပါစေဘာကြောင့်လို့အကောင်းကကြည့်လို့အယူသိတာဟုတ်ရဲ့အကောင်းကကြည့်လို့ယူနေတာသဘောပါကြဘယ်နေပါလိမ့်ပါပါအကောင်းကကြည့်လို့အယူသိကောင်းပြီခင်ဗျားတို့ကြည့်တွေ့လဲတော်ရကြပြိတ္တိတွေဝင်ရှင်းပါထအောင်လိုက်ပါပါပြန်ထွက်လိုက်အင်းတော်ကြကြလို့ရှင်သေးရင်ဒီတွင်းနဲ့ပြန်အောင်ပါပါဖရားကဒီမက္ကန်နေကြဩတော်ကြရှင်းပါထဆင်းပြန်ပြီအင်းတက်လာပြန်ပြီးတော့ပြန်ရှင်းကျတော့အမေဝန်းနေရှင်းပါကြီးပြန်ရှင်းတယ်မှန်ပါဗျာမရှင်းဘူးလားပြန်ပါဗျာအဲ့တော့ကောင်းတဲ့ဘုရားနေကြည့်တော့ဥပအောင်တို့မောင်ဗတိမကိုတို့ပြောချင်ကောင်းတဲ့ဘုရားကြည့်စမ်းမျိုးလုံးကောင်းတဲ့ကြည့်စမ်းဘယ်လိုမျိုးဖြစ်ကြမလဲပြန်ပါကျွတ်ပါကျွတ်ပါဒီလိုပြောက်ရှာပါစီဒီလိုလည်းဒီပြောက်ရှာမှဒီလိုလည်းလုံးမှာဒီမပြောက်လို့ရှင်လုံးမှာဒီလိုလည်းလုံးပါလုံးပါအဲ့တော့ကျွတ်တော့ခင်ဗျားတို့ကအဲဇာတိပြီးတော့ဇေယျဇေယျပြီးတော့မရဏမရဏပြီးဇာတိရှင်ဘပြန်ဆင်းဘာမှဇာတိရှင်ဘတွေကသူထွက်လာခဲ့တယ်ပြီးတော့ရှင်ဘတွေကတက်လာပြီးဇရာဗျာတိနဲ့နေလိုက်တယ်နေပြီးကလာမရဏတွေဥဒ္ဒသေဘဝင်လိုက်ပြီးဇာတိရှင်ဘတွေပြန်ဆင်းပြန်ရှင်းပါမရှင်းဘူးလားအဲတော့ချက်တက်ပြန်ပြီးဇရာဗျာတိမရဏနဲ့လာပြန်ပြီးတော့ချက်လည်းရောက်ပြန်လို့ဇာတိရှင်ဘပြန်ဆင်းတော့ဘေးကနေကြည်စမ်းပါဒကာရမတို့ရှင်ဘုရားဆင်းလိုက်ပြန်တက်လိုက်ပြန်ဆင်းလိုက်ဆိုဩယူရှာတယ်ဘယ်နဲ့ဆိုကြယူရှာတယ်သဘောကျအဲ့ဒီချင်းဩလာဘေးကအကောင်းကနေကြည့်မှနော်မှန်ပါဗျာအကောင်းကနေကြည့်မှဒကာရမတို့သဘောပါကြရလားမှန်ပါဗျာဘေးကနေကြည့်မှအကောင်းကနေကြည့်ပါဗျာဟိုယူရှင်းတော့ကောင်းလားပြောဥစ္စာတောင်ပြောနေဦးမှာမှန်ပါဗျာသဘောကျလားမှန်ပါဗျာအကြီးအကောင်းချင်းကြတော့အကောင်းကနေကြည့်တဲ့အခါကျတော့ဩဒီဟုတ်ကြွတ်ရှာပါစေအဖေရရဒီကနေကြည့်ခင်ဗျားလေးကြွတို့ဟုတ်ပါဘူးသဘောကျလားဖေရရကနေကြည့်အကောင်းဆုံးနဲ့နေကြည့်အဲ့ဒါခင်ဗျားလေးကြွတို့ကတော့တောချက်ဇာတိ၆ချက်ခုချလိုက်ဟုတ်ပါဘူးတောချက်တက်လာပြန်ပြီဇာတိဗျာတိနဲ့ဟုတ်ပါဘူးတောချက်ပဲခုချပြန်ဇာတိပါပဲအဲတက်လာပြန်ပြီပြင်မမှုပါပြီတောချက်ပဲခုချပြန်ဇာတိပါပဲဥပအောင်ဘယ်ကြီးခုချဇာတိခုချတာပါပြီးတော့တက်လာပြန်တာတက်လာပြီဘာလို့ပြန်ဇာတိခုချပြန်နဲ့ခုချပါ
တဘောကြရလားတက်လာပြီးတော့ခွန်ပြပါဘူးနောက်ကတက်လာပြန်ပြီခွန်ပြပါဘူးခွန်ကနေတက်လာပြန်ပြီခွန်ပြပါဘူးဘေးကနေကြည့်ကြဘေးကနေကြည့်ပါဘယ်နဲ့နေတော့ယူနေယူပါရဲ့သိရနော်ဘနာရစိတ်ကိုဟုတ်ပါပါဘုရားဩဖះမှာမာကရုဏာဆိုတာဒါပဲယူတာကိုလည်းသူသိအယူပြောင်းနေငါကဲမှပဲဟုတ်လားသူလုံနေတာအဖြစ်သနာစရာကြီးလုံနေပြီမဆွဲလိုက်ဘူးလားအဲ့ဒါကြောင့်ဘုရားပွင့်လာတာအယူပြောင်းပြီးမာကရုဏာနဲ့ကုမလို့ပေါ်ပေါက်လာတယ်လို့မှတ်ချက်ပါမှန်ပါဘုရားဘုရားပွင့်လာတာနော်အယူလည်းပြောင်းအောင်မာကရုဏာနဲ့လည်းသူသနာလုံးလို့ဒီအယူပြောင်းခြင်းအောင်လို့အဝိဇ္ဇာကိလေသာတဏှာအယူတွေကိုပြောင်းအောင်လို့ရပ်ပွင့်လာချင်းမှန်ပါဘူး။ gain ဒါဖြင့် gain ရတဲ့ကျတို့ဒကာရမတို့ကျွတ်တို့ပဲအခုကြည့်လိုက်တော့အယူတရားကိုရှင်းပြထဲမှာခဏခဏခုံချပြန်တက်ခဏခဏခုံချပြန်တက်တာမြင်မယ်ကျွတ်တို့ကိုယ်တိုင်ပဲအဒီယူပျောက်ရှာပါစီရှာကောင်းနဲ့တွေ့ပါစီဆူတောင်းလားမတောင်းဘူး။တောင်းပါဘူး။ရှာကောင်းနဲ့တွေ့ပါစီလေ။မှန်ပါဘူး။ဘာဖြစ်လို့တော့ဟုတ်တယ်ဟုတ်တယ်ဟိုတနာတော့ဆိုရှင်မဟုတ်ဘူးတော့ကြာလာဘယ်လိုကြမှာလဲအဲဒါကလည်းကရုဏာလည်းမသေးဘူးနိမလည်းကရုဏာလည်းမသေးဘူးတော့ကြာလာအဲဒါဖြင့်အယူလည်းပြောက်စေခြင်းယူတာလည်းခင်ဗျားတို့သိတယ်နော်မှန်ပါပါပြောက်စေခြင်းလည်းကရုဏာကောင်းများဘူးလားများပါဘူးဒါဖြင့်ယူတာသိတယ်လည်းခင်ဗျားတို့ညံပဲပြောက်စေခြင်းနဲ့ကရုဏာနဲ့သူ့ကိုတနည်းနည်းအထုတ်ပေးမှာလဲခင်ဗျားတို့ဟာတဲ့အမတန်သရာတရားပဲလို့ဆိုရင်တော့ပါမှန်ပါပါဘုရားကကျွတ်တို့ခင်ဗျားတို့ကိုကြည့်လိုက်ရင်ဒီတိုင်းမြင်နေလားတက်လာပြန်ပြီဆင်းမြန်ဟာတက်လာပြန်ပြီဆင်းမြန်ဟာဒီလိုမြင်နေလားအဲ့တော့ဘုရားကဒီယူပဲတော့ပြောက်ပါမလို့ဆိုတာကသူ့စိတ်ထဲမလာဘူးမလာပါဘူးဘာဖြစ်လဲတော့တဏှာလုံးမလာဘူးသဘောကျအဲ့ဒီတော့ကိုခင်ဗျားတို့ကျွတ်တို့ဟာတဲ့ပရိသေများဒီအခုကြည့်စမ်းမဲ့နဲ့လံဖြတ်လိုက်လို့ရှင်ဘုံစင်းတော့ဇာတိဇာတိရောက်သူလာတော့ဇာတိကလာခဲ့တယ်မှန်ပါဗျဇာတိကလာပြီးဒီလျှောက်တန်းပြီးနောက်ဘယ်ဆင်းမထင်ဇာတိပဲပါဗျဇာတိပဲပြန်ဆင်းတခါဇာတိကနေပြီးဒီကသက်ရှင်လို့တက်သွားပြန်တော့နောက်ဘယ်ပြန်ဆင်းမလဲဇာတိပဲပြန်ပါဩဒါဖြင့်ဒကာရမတို့အယူတော့ဖြင့်သေချာဖြင့်မဖြစ်သေးဘူးလားဖြစ်ပါဗျဇာတိရောက်ကိုဇာတိရောက်ထဲကလာပြီးဘယ်ပြန်ဆင်းလဲဇာတိရောက်ပြန်ပါဗျနောက်တစ်ခါဘယ်သွားပြန်လဲဇာတိရောက်ပြန်ပါရင်ကြီးရအချိန်မောင်းဘာလို့ရှိလို့မေးလဲမရှိပါဘူးဟာရွေးချယ်သံသာကြီးလားဘာလို့ရှိကြရှိတော့ရွေးချယ်သံသာရှင်းရအဲ့ဒါခင်ဗျားတို့ဒီခါဒီဆရာသမားနဲ့တွေ့နေတာရှင်းရခုံရှင်းခဲ့တယ်ရွေးချယ်သံသာတွေလည်းမရတွေ့နိုင်ဘူးဒီတစ်ခါပြန်ရှင်းမယ်ဆိုလို့ရှိရင်ဖြင့်ဒီဆရာမျိုးနဲ့လည်းမတွေ့တော့ဘူးခင်ဗျားတို့စိတ်တိုက်ချမတွေ့ဘူးမှန်ပါဗျာဒီတိုင်းမခုံရှင်းနေမှာပဲမှန်ပါဗျာဘယ်တော့ပြောင်းလို့ပြတ်ပါဘူးဘုရားတွေလည်းမမျှော်ပါနဲ့တဲ့သဘောကျမှန်ပါဗျာမျက်နှာဝါလူသေးစုဘုရားတွေတမမတွေ့ခဲ့ဘဲနဲ့နောက်ပါတွေလည်းဒီသေးစုဘုရားပဲလားမဟုတ်ဥစ္စာသေးစုဘုရားရှင်မတွေ့ဘူးတဲ့မှန်ပါနောက်တော့မှလည်းကင်းတာဝါလူသေးစုဘုရားပဲမှန်ပါအခုရှိကတည်းကမလွန်ကျွတ်တယ်နဲ့လွဲလာတာတွေရောကင်းပါဘူးနောက်လာမှဘုရားကဘယ်လောက်ကင်းပါဘူးဟိုးအရင်ကင်းတာဝါလူသေးစုနဲ့နောက်ကင်းတာဝါလူသေးစုကဘာထူးမှာတော့မြတ်ပါဘူးတဘောကြအဲ့ဒီတော့ဓမ္မတို့ဘုရားကိုလည်းမျောမနေနဲ့တော့ဘုရားသာသနာရှိနေဘုရားရှိနေတာဖြစ်တော့ဘူးငါဘုရားမရှိရင်ရန်တာကွယ်လိမ့်မယ်ဆိုတာသူ့ဘာယံကြီးမဲတဲ့ခါကျတော့သူ့ဘာကငါဘုရားမရှိလို့ရှိရင်ကွယ်ရန်တာဘယ်တော့မှမကွယ်ပါဘူးကွာတယ်ကျင့်မဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ကွယ်ခုမကွယ်ဘူးတဘောကြအခုခင်ဗျားတို့ကျင့်နိုင်နေတယ်အဲ့ဒါကြောင့်ဒီယူပြောင်းနိုင်သေးတယ်ဆိုတော့ရင်းကြီးဗလားရင်းကြီးပါဗျာကောင်းနေတာဖြင့်ဇာတိမှုပြေနပ်ပြေအချင်းချင်းခံစား၍ဆိုတော့ဆိုဒီချောက်ကတက်ပြီးဟူချုပ်ဆင်းရပါလို့ဒါပဲသူမှန်ပါဗျာသဘောကျလားမှန်ပါဗျာဒီချောက်ကတက်ပြီးတော့ဘူးချောက်ပါဗျာမင်းတခါအဲ့ဒီကြားတဲ့ချောက်ကနေတက်ပြီးတော့ရောက်ပါဗျာဒါဖြင့်အချင်းချင်းခံစားရပါလို့ဆိုအချင်းချင်းချောက်ကြရပါလို့မှန်ပါဗျာတဘောကျလားဘာဘယ်လိုပါလဲအဲ့ဒါခင်ဗျားတို့ကလည်းနဝင်များချိုးနေသေးတယ်နဝင်ချိုးနေဟိုကိုယ်ကမအိတယောက်ကသူရနေတယ်ခြင်းချင်းခံစားရေဩတောင်းတလိုက်တယ်နော်သူနေရာကြိုက်အယူချင်းကိုမှန်ပါဘူးအယူချင်းသူကခုံချနေတယ်မှန်ပါဘူးသူကခုံချနေတယ်ဟိုခုံချတယ်ခုံချတယ်ဆိုတော့အယူချင်းကိုပြောနေတာမှန်ပါဘူးအင်းသူလုံးပုံနေရတယ်တမျိုးလိုရင်နေအောင်မင်းမှန်ပါဘူးရှိပြီကလားအဲသူလုံးပုံကလည်းနေရင်ခင်ဗျားတို့ရင်လေမှန်ပါဘူးအဲခင်ဗျားတို့ရင်မယ်ဆုဆိုတော့တောင်းမှပြည့်တယ်မတောင်းရင်လည်းမပြည့်ဘူးအဲ့ဒါနိဗ္ဗာန်မြတ်မြတ်စကြဆရာတရားဓမ္မတို့တောင်းရတယ်ဆိုပြီးခင်ဗျားတို့သိတောင်းတာပဲနိဗ္ဗာန်မြတ်စကြဘယ်လောက်ကြည်ရုံဆိုလည်းမသိဘူးခင်ဗျားတို့
ပြီးရလားမသိပါဘူးဗျအရေးအတွက်ကိုမရှိဘူးမှန်ပါဗျာပြေးတိုင်းရောမရမှန်ပါဗျာနိဗ္ဗာန်ကြီးဆိုကြဘယ်တော့ကျဲတယ်ပြေးတိုင်းရောရှိရလားရှိပါဘူးပြေးဘောင်းပါတယ်ရှိပါရှိပါဘူးဒါမရတော့ဘူးပေါ့ဒီလိုရရရသဘောကျရပါတယ်အဲ့ဒါအဲ့ထက်မှခင်ဗျားတို့မနေကြပါနဲ့ဆိုတော့ကဲနိဗ္ဗာန်ရတရားကိုဟောတော့မယ်သဘောကျလားနိဗ္ဗာန်ရတရားကိုဟောတော့မယ်ဆိုတော့နိဗ္ဗာန်ရရင်လို့ရှိရင်ဖြစ်ပျက်ကိုအရင်မလုံးနဲ့ရှင်းမလားမှန်ပါဗျာနိဗ္ဗာန်ရရင်လို့ရှိရင်ဖြစ်ပျက်အရင်မလုံးနဲ့သဘောကျပြီမှန်ပါဗျာဘာလို့မလုံးဆိုတော့ဖြစ်ပျက်တဲ့ဒိဋ္ဌိခွာမှုအရင်လုံးမှန်ပါဗျာသဘောကျလားဘာလို့ရမလဲဒိဋ္ဌိခွာမှုတခါဒိဋ္ဌိခွာမှုတခါမလုံးနိုင်အောင်လို့တခါနောက်ဆုတ်ပဲပြောပြန်မှန်ပါဗျာပဋိစ္စသမုပ္ပါဒ်နားလည်မှုကိုလုပ်ပါဦးဒါဖြင့်ဘယ်နှမျိုးရှိသွားဒီမျိုးတော့ဒီမျိုးပဲ၃မျိုးရှိ၃မျိုး၃မျိိုးရှိရနိဗ္ဗာန်ရကြံလို့ရှိရင်ဖြင့်ဖြစ်ပျက်ကိုအရင်မလုပ်ပါနဲ့အနိစ္စဒုက္ခနဲ့တည်းမလုပ်ပါနဲ့ဟုတ်တားထားတယ်မှန်ပါဗျာနိဗ္ဗာန်ရကြံလို့ရှိရင်အနိစ္စဒုက္ခမလုပ်ပါနဲ့ဟုတ်တားတယ်ရှင်ပြလူတိုင်းမှအနိစ္စဒုက္ခနဲ့တားနိဗ္ဗာန်ရကြံတရားလို့ဆိုးနေကြတယ်ရှင်ပြမလုပ်နိုင်ဘူးဆိုတော့အေးမလုပ်နိုင်ဘူးလို့ပဲတားမြင့်တယ်မှန်ပါသဘောကျကျပါတယ်ဘာလို့လဲတားမြင့်တဲ့ကောင်လို့မေးတဲ့အခါကျလို့ရှိရင်ဖြင့်နဲ့ဒါကမှလို့ဒိဋ္ဌိရှိရနဲ့အားထုတ်နေလို့ရှိရင်ရှင်သန္တာမရတာနှစ်ပေါင်း40ပေါ့တဘောကြပါဘုရားရှင်သန္တာမရတာနှစ်ပေါင်း40အိစ္ဆာဒုက္ခအနတ္တညာနဲ့ကိုရှင်းနေအောင်မြင်တဲ့ပုဂ္ဂိုလ်မှန်ပါဘုရားတဘောကြပါဘုရားဘယ်နဲ့ကြောင့်ဒုက္ခခတိကင်းခြင်းနဲ့နိဗ္ဗာန်ကြီးသူညာနဲ့မမြင်ရပါလိမ့်မယ်ပြစ္ဆုတ်ကနိဗ္ဗာန်ကြီးယခုဘုရားယခုမြင်ရမယ့်နိဗ္ဗာန်ကြီးမမြင်ပါနဲ့မတော့ဆိုတာဒကာရမတို့တသက်ကလုံတော့ပါဘာမှမပါဘဲနဲ့သူအားထုတ်ဒိဋ္ဌိမပါဘဲနဲ့ဒိဋ္ဌိမပါဘဲနဲ့အားထုတ်နေလို့ဒါကြောင့်ဒါကိုမလုပ်ပါနဲ့လို့ကန့်ကွက်တယ်မှန်ပါရှင်းမလားဖြစ်ဖြစ်ခန္ဓာထဲမှာစိတ်ဖြစ်ဖြစ်ရုပ်ဖြစ်ဖြစ်ဝေဒနာဖြစ်ဖြစ်ပြည့်ချင်တာပြမလုပ်ပါနဲ့အောင်လို့ကန့်ကွက်တယ်မှန်ပါတပည့်ကြားလားကြားပါဗျာဒါကြောင့်ကန့်ကွက်တဲ့တော်လုံးမင်းရင်တော့ဖြေထုတ်ပလားမှန်ပါပါပါလိမ့်မယ်ဒိဋ္ဌိမခွာရသေးလို့ကျင်းလာ။ဘာမေးဒိဋ္ဌိမခွာသေးလို့ဒိဋ္ဌိကသက္ကာရိတိသတ္တရာဒိဋ္ဌိဥစ္စေတဒိဋ္ဌိ။သဘောကျလား။ကျပါပြီ။သတ္တရာဒိဋ္ဌိသက္ကာရိတိသတ္တရာဒိဋ္ဌိဥစ္စေတဒိဋ္ဌိဒီလိုသုံးခုမခွာရသေးလို့အမထုတ်ပါနဲ့ဦးနိစ္စဒုက္ခအနတ္တကို။မှန်ပါပြီ။ဒါကိုခွာပါအောင်။မှန်ပါပြီ။သဘောကျလား။ကျပါပြီ။ဒါကတော့ခွာပါအောင်ဆိုတော့ဩသူရှင်းထားခွာရမှာဆိုတော့ကျင်납ပလား။ကျင်납ပါလား။အဲသူခွာမဲ့ကြံလို့ရှိရင်လေခင်ဗျားတို့ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်အောင်လုပ်ပါဦးရှင်းမလားရှင်းပါဗျာနားလည်အောင်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်အောင်လုပ်ပါဦးမယ်တရားဓမ္မတို့ဒါဖြင့်တဏ္ဍမခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်မှုနိဏ္ဏံဘဒိဋ္ဌိကသုံးဏ္ဍံဘမှာဥပဒနာလုပ်မှုရှင်းမလားရှင်းပါဩတော်တော်ရေးကြီးနေပါလားဆိုတော့ပေါ်လားပေါ်ပါလားတဏ္ဍံဘဘာရင်လို့ပါခန္ဓာပရိစ္ဆေသမုပ္ပါဒ်နဲ့နံပါလားလေပြီပါလို့ပါဒိဋ္ဌိပါဒိဋ္ဌိခွာရမယ်ငါမဟုတ်သူမဟုတ်ဆိုတာခွာပြီးရင်တော့မှသုံးတယ်မှာပါလို့ပါဖြစ်တဲ့ရှိရမယ်သဘောပါပါပါဩဒီရှင်မပါပဲနဲ့လုတဲ့လူပေါင်းမှာဖြင့်မရဘူးလို့အဆုံးဖြတ်ချက်လိုက်ကဲမရတာလည်းမနေရဒကာဓမ္မတွေအကြောင်းကျဆက်ပြီးဆရာဘုန်းကြီးကပြောပါတယ်နှစ်ပေါင်း40တိုင်တိုင်မြင်မိစွဲမောင်ဆန်ရန်ဖြစ်တာနှစ်ပေါင်း40ဖြစ်ပျက်တဲ့အထုတ်တာနှစ်ပေါင်း40ဘာကြောင့်မရပါလဲမလို့ဥပ္ပါဒ်ဒိဋ္ဌိနဲ့ဘာလဲဘာလဲဒိဋ္ဌိမခွာလဲဆက်လိုက်ပါလားဟုတ်ပါဘူးတော့ကြဘယ်နဲ့ကြောင့်သူဖြစ်ပျက်တယ်လောက်ကလာမလို့ခူးလဲမဟုတ်ပါဘူးဘယ်နဲ့ကြောင့်မရဒိဋ္ဌိမခွာပါလားဒိဋ္ဌိမခွာလို့ဖြစ်တဲ့တော့လောက်တော့လောက်ပါလဲရုပ်နာဖြစ်ပျက်တယ်မြင်လို့မြင်ပါတယ်ဖြတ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 ်နဲ့ပြည့်နေတာမြင်ပါတယ်မရဘူးဘာဖြစ်လို့တော့ဒိဋ္ဌိမခွာလို့ပါလေ။ तू ဒိဋ္ဌိမခွာလို့ပေါ့ဗျာ။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ तू ဘယ်လိုយ៉ាងဒိဋ္ဌိမခွာတတ်ပါလိမ့်မလဲဆက်မေး။ဘာသာပိုင်းမှာပြောပြောပါ။ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲဘူး။ခန္ဓာအခုပေါ်လာတဲ့အစဉ်တွေကိုနားမလဲ။မှန်ပါဗျာ။ဒါကြောင့်ဒိဋ္ဌိမခွာတော့ဘူး။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒီနေ့ပေါ်ရှင်းအောင်ပြောပါလေ။ဒီနေ့ပေါ်ရှင်းအောင်ပြောပါလေဓမ္မတို့။နိဗ္ဗာန်နင်းနည်းလေးပြန်တော့တယ်။နိဗ္ဗာန်နင်းနည်းလေးပြန်တော့တယ်။ဒီဟာကိုနားလည်ထားလို့ရှင်ဘုန်းကြီးကဒကာဓမ္မတွေဟောဒီလိုလုပ်လိုက်ရှင်ဟောဒီလိုနိဗ္ဗာန်ချက်ချင်းမြင်လာမယ်ခင်ဗျားတို့ဒါကြောင့်ဒါကိုနားလည်အောင်နားထောင်ပါဘာလွန်ရေးကြီးနေတယ်ကြည့်ပါရှင်သာနာနှစ်ပေါင်း40တိုင်တိုင်ဖြစ်ပျက်ဆိုတဲ့အနိစ္စဒုက္ခအနတ္တတွေမလုပ်ဘူးလားလုပ်ပါပါဗျာ
ဥပါဝင်ဘယ်နှယောက်မရတော့ဘုရားဒိဋ္ဌိမခွာတော့ဘုရားတပည့်ကြဒိဋ္ဌိမခွာလို့မဟုတ်လားမှန်ပါဗျာဒိဋ္ဌိမခွာတော့ဘုဒိဋ္ဌိရှိရနဲ့အာထုတ်နေတော့ပြပြမြင်မြင်မဲ့ဒိဋ္ဌိကဝင်နေကမခွာဘူးမခွာတော့ဘုဒကာဓမ္မတို့စွန်ကျွတ်တတ်ဆိုသလိုဖြစ်နေတယ်ကောင်းငင်ကိုရောက်အရောက်ပြန်နေရင်လားပြန်နေပါဘူးကျိုးပါပါနေတော့အောက်ကြည့်ပြန်ဆွဲကြမှန်ပါဗျာဒီမှာဒိဋ္ဌိပါနေတဲ့နိဗ္ဗာန်ဘက်ကမသွားဘူးမှန်ပါဗျာနိဗ္ဗာန်ဒိဋ္ဌိလက္ခဏာမဟုတ်ပဲကိုမှန်ပါဗျာရှင်းမလားရှင်းပါတယ်ဒိဋ္ဌိမခွာလို့နှစ်ပေါင်းလေးလေးနဲ့ကြာသွားရဲဆိုတော့ကျင်းရပါလားကျင်းရပါဗျာ။ကောင်းပြီ။ဘယ်နဲ့ကြောင့်သူဒိဋ္ဌိမခွာတတ်ပါလိမ့်မလဲ။ခန္ဓာပရိစ္ဆေဘာသာလဲ။ခန္ဓာဤဖြစ်စဉ်ပရိစ္ဆေမူပါနားမလဲ။ဒါပြန်သူခန္ဓာကြောင့်သူမသိဘူး။မသိဘူး။ခန္ဓာမသိမရဘူးပေါ့။ဟုတ်လား။တပည့်ကြပါ။ခန္ဓာကြောင့်မှမသိဘဲနဲ့ဆိုလို့ရှိရင်ဒကာဓမ္မတို့ဘယ်မှာသာရင်ဒိဋ္ဌိခွာတတ်မလဲ။ဘယ်မှာသာရင်ဖြစ်ဖြစ်အထုညာတဲ့နိဗ္ဗာန်ရပါမလား။ရပါဘူး။ကဲဒါဖြင့်ရှင်သန္ဓဗရဏိကြရတယ်မိမိပဲရပါတယ်။ဒါရင်ရှင်သန္ဓကြောင့်ဆက်ကြစို့နော်။ရှင်သန္ဓကြောင့်ဆက်ကြစို့ဒကာဓမ္မ။ရှင်ဘုရားတို့သူ့ကိုဗျမရန်ဆွရထားတဲ့အခါမှာရှင်ဘုရားတို့တပည့်တော်ကြီးလကြီးပါပြီအသက်။ဘုရားနဲ့ဖောဘက်တော်ဆိုတော့ဘုရားတော်မှာတက်တော်ရှစ်ဆယ်ပြိဋိဘံဆံသွားတယ်ဆိုတော့ဘုရားပြိဋိဘံဆံပြီးမှသူ့မှာအခုတရားလိုက်တောင်းတာဆိုတော့ဖောဘက်တော်ဆိုတော့သူလေးရှိစေကြော်ပြီဗျာမှန်ပါပါနည်းတဲ့အသက်မဟုတ်ဘူးတရားဓမ္မတော့အသက်ဘယ်လောက်ရှိဘူးရှိစေကြော်နေပြီရှိစေကြော်နေပြီဖောဘက်တော်ကိုမှန်ပါပါနာပရင်းလေးကဆံမဒီကောင်ရမယ်ဆိုတော့သိတယ်မှန်ပါပါသဘောကျလားကျပါပါအဲရှိစေကြော်ကြီးကနေပြီသင်ပြတော့ဟောပါအောင်ဒီကောင်ကြီးပြင်မထားကြပါနဲ့သုံးပါကြပါအောင်တွန်းသင်ကြပါအောင်ဆိုတော့မှဟုတ်ကြော်ရီကအနိစ္စအဲယုတ်ခန္ဓာငါးပါးအနိစ္စတရားကွာခန္ဓာငါးပါးအနတ္တတရားကွာအဲဒါကြောင့်ဘုရားကတို့ပရိနိဗ္ဗာန်ဆံသွားတဲ့ဘုရားကအလုံးစုံသောသင်္ခါရတရားအနိစ္စအလုံးစုံသောတေကံဝါသင်္ခါရတရားတွေအနိစ္စအဲဆရုပ်ဘုရားတရားတွေအနတ္တပုဂ္ဂိုလ်တွေဟောရှာကြဟောရှာကြတဲ့အခါကျသူလည်းကြားတယ်ကြားပြီးကြောင်းကြံပြီးအထုတ်တာပဲတရားဓမ္မတို့နော်မှန်ပါဘူးအထုတ်ပုံနဲ့ဒုက္ခရှုပ်တဲ့နိဗ္ဗာန်သူမမြင်ဘူးတဲ့ဒါမှမမြင်ဘူးမှန်ပါဘူးမရရင်မြင်မှာမဟုတ်လားမြင်ပါဘူးဒုက္ခရောက်တဲ့နေကောင်ပါတယ်နော်မမြင်ပါဘူးမမြင်ဘူးတဲ့မမြင်တဲ့ပြင်မှာသူ့မှာတဲ့ဘယ်လိုဖြစ်လာတော့ဆိုလို့ရှိရင်ဖြင်းတဲ့လန့်လန့်ပဲသွားတယ်တပည့်ကြတပါလန့်လန့်လဲသွားတယ်တဲ့လန့်လန့်သွားတဲ့အခါလန့်တဲ့ပြင်မှာတပန်းတရားတွေကဖြတ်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 နဲ့ပြတ်တော့ဘာများအာကိုရမှာတုံးလာလိုက်သေးတယ်လန့်တဲ့ပြင်အာကိုတောင်ပြတ်ပြတ်နေဘာအာကိုရပါမတုံးလာလာနေသေးတယ်ရေးမိမလားရေးပါဗျာကောင်းပြီဒါဖြင့်ဒကာဓမ္မသူတို့ခုအထုတ်ကြည့်တာရရဲ့လားမရပါဘူးဗျာမရတဲ့ပြန်ပါတဲ့တန်တက်တဲ့လက်နဲ့စိတ်တွေလာသေးတယ်ဘာများအကူရပါမလို့ဆိုတာတွေလာလိုက်သေးတယ်ဆိုတော့သူဒီကားလဲဆိုလို့ရှိရင်ပြတ်ပြတ်သွားမှာကိုဆိုရင်မှန်ပါဘူးဒါဖြင့်သူတတ်တာလေးရှိပြတ်ပြတ်သွားမှာဆိုရင်မှန်ပါတော့ကောင်းသူလာနာကိုဗျာဒါဖြင့်သူဘာလေးရှိတတ်တာရှိအဲသူကခိုင်းပြတာသဘောကျမှန်ပါတဘောကြကြဗလားကြပါဘာသာဘယ်နဲ့သူကဘာကျင်းနဲ့လဲမဲတာဩဒါပြန်သူဒီပုပ္ပရဒိဋ္ဌိကိုနားမလဲပဲနဲ့ဖြစ်ပြအထုံနေလို့မရတာကျင်းနဲ့ဗလားကျင်းပါဘုပ္ပရဒိဋ္ဌိရှိနေရဲ့နဲ့အထုံတဲ့အတွက်ဖြစ်ပြမြင်ညာတာလေဖြစ်ပြမြင်လေလေသူဒိဋ္ဌိကထကြွလေလေပဲမှန်ပါတော်ပါကြဖြစ်ပြမြင်လေလေဒိဋ္ဌိကထကြွပါဘူးဒိဋ္ဌိကသာပြီးထကြွသုံးရမလားဘုလားနားပါဘာများအကုရမှာတော့ဘာများအကောမှာတော့အကုန်ပြတ်နေပြီ။ဘယ်အားသုံးစရာပဲရှိတော့တော့။ကိုကျိုးနေပြီတောင်လာပြစ်။မှန်ပါဗျာ။တပည့်ကြ။ကျပါဗျာ။ဒါဗာဒိဋ္ဌိခံနေတယ်။တတ္တရာဒိဋ္ဌိခံ။ပြည့်လို့မကြိုက်လို့ပြည့်လို့မကြိုက်လို့ရှင်းနေတယ်။မှန်ပါဗျာ။ကောင်းပြီ။ဒါရင်သတ္တရာဒိဋ္ဌိခံနေတဲ့တွေ့။ဒီနိဗ္ဗာန်ကိုရောက်ပါရလား။မရောက်ပါဘူး။ဒါရင်မက်ဆစ်ပေါ်ပါရလား။မပေါ်ပါဘူးဗျာ။ဒါရင်မက်ဆစ်မပေါ်တော့နိဗ္ဗာန်မမြင်။မှန်ပါဗျာ။တဘကြမက်ရှင်းမပေါ်တော့နိဗ္ဗာန်မပေါ်ဘူးအဲ့ဒီမက်ရှင်းမပေါ်အောင်ဘယ်သူကတတ်နေလဲတတ်တာဒီကလားနှစ်ပေါင်းဘလောက်တားတယ်ဒီလိုတော့တော့ဘာကိုကျွန်းနေတာမနေရဘူးလားမနေပါဘူးကိုကျွန်းနေတယ်ဒီအရမ်းနှစ်ပေါင်းလေးတည်းအားထုတ်ရတယ်အားထုတ်ပါတယ်တူဒီကိုယ်တွေဟောတာဒီရင်ကလည်းသူအားထုတ်ပါတယ်တဲ့ခုဒီကိုယ်တွေဟောမှလည်းအားထုတ်ပါတယ်ရကုန်မရပါဘူးတဲ့အားထုတ်ကြည့်လိုက်ရင်နိဗ္ဗာန်လည်းမမြင်ဘူးတဲ့အဲကြောက်ချင်းလာညင်းလိုက်လာလိုက်သေးတယ်တဲ့ဘာကောမရန်ဆိုရဲဥစ္စာပေါ်ပေါ်လာသေးတယ်အဲ့ဒီကိုယ်တွေဟောတဲ့တရားနဲ့သူနဲ့နေရာမကြပါဘူးတဲ့အပိသတ်တော့
ဟိုကောရိယနေရာမကြရလားသူကနေရာမကြရလားသူကနေရာမကြရပါဘူးသူကဘာအောင်ဆိုတော့ဖြစ်ပြတာအထုတ်တယ်ဒီဘက်ကဘာအောင်ဒိဋ္ဌိမခွာဒိဋ္ဌိဘာလို့သူမခွာတတ်တော့ဒိဋ္ဌိကံနာပရိစ္ဆေမူပါသူကံနာပရိစ္ဆေမူပါသူဖြစ်ပေါ်လာတာသူနားမလဲတော့နားမလဲကဲဒကာရမတို့ခမည်းတော်ဒီလိုဆရာကောင်းတော်မတွေ့မှဆိုဒီအရှင်မပြောပြမှလူရှိခမည်းတော်ခမည်းရန်အထုတ်ရကုန်မရဘူးစိတ်ချတော့မှန်ပါဗျာရဖို့မြင်မရသေးရဲ့လားမြင်ပါဗျာဒါဘလို့အရေးကြီးတယ်ပြီးပါဗျာအဲ့တော့ခင်ဗျားတို့ကအောက်မေ့ကြအဲဥပဒနာလေးတရားလေးတို့ဟာလေးနှုတ်ခံလေးရအောင်ဖြင့်အင်းသွားပြီးဥပုပ်ကလေးဆောင်းဦးမှာပဲအင်းသုတ္တရရှိတဲ့ရှင်နည်းနည်းလေးတော့သွားပြီးဒီကရတရားလေးပါလေနာဦးမှာပဲအဲဒါလောက်များတော့ဝေးပါသေးဝေးပါသေးမဝေးဘူးလို့ဝေးပါသေးပါဗျာအမှန်တော့ဝေးတယ်ဆိုတော့မပေါ်သေးဘူးလားပေါ်ပါဗျာဒါငေးဒါဖြင့်ရှင်ဆန္ဒနှစ်ပေါင်း40နဲ့ဆိုင်ခင်ဗျားတို့အတော်ကံကောင်းတဲ့ဒကာဓမ္မတွေပါမနောကောင်းလားကောင်းလားကောင်းပါပါဘုရားဒိဋ္ဌိခွာရတဲ့ဟဲ့ဒါနေနဲ့ဒိဋ္ဌိခွာရတဲ့ရှင်းရှင်းလင်းလင်းမပြောပါနဲ့ဒါနဲ့ရှင်းရှင်းလင်းရှိသွားဒိဋ္ဌိကိုယ်တော်ဟောတဲ့တရားတော့သူနိဗ္ဗာန်ရမယ်တော့မထင်ဘူးတဲ့အထုတ်ကြည့်လည်းမဟုတ်ဘူးတဲ့ဒါနဲ့ရှင်းရှင်းလင်းလင်းရှိသွားမှာပဲဆိုတော့ရှင်းရှင်းလင်းလင်းရှိသူဒီတိုင်းမရိအထုတ်တဲ့အကြောင်းတွေဆိုပြီးတဲ့ကာလသူသောတိပြန်နေကောင်းတယ်ပြီသွားလိုက်သွားလိုက်ပြီရှင်းရှင်းလင်းလင်းရုပ်အကြောင်းတွေပြောပြတော့ရှင်းရှင်းလင်းလင်းတွေးလိုက်ဒီကံပရိစ္ဆာသမုပ္ပါဒနာမှာလေဒိဋ္ဌိကမခွာဒိဋ္ဌိကမခွာဘဲနဲ့ဖြစ်တဲ့တည်းသူလုပ်နေတော့အရင်အားနေတဲ့ဝိပဿနာဖြစ်နေလို့ဒိဋ္ဌိကိုပဲဆင်အောင်မလုပ်နိုင်ဘူးလေမှန်ပါပါတပည့်ကြဖြစ်ပြကြီးလုပ်နေတော့ဒိဋ္ဌိမခွာဘဲနဲ့လုပ်ရင်ဝိပဿနာတော့မဖြစ်ဘူးလို့ရှင်းနေတာမဆိုဘူးဝိပဿနာတော့ဖြစ်ခဲ့တဲ့မဲ့ရမှာဝိပဿနာမဖြစ်ဘူးအားနေတဲ့ဝိပဿနာဖြစ်နေတယ်မှန်ပါပါကျင်းနပ်ပါလားကျင်းနပ်ပါဒါလွေရင်တော့လွေရပါဗျာဒါတကူလုံးမှာလွေရင်တော့တရားဓမ္မတွေမှတ်စမ်းပါမှန်ပါဗျာလွေရင်လွေရင်ဒီဥပက္ခဏဘယ်နဲ့ကြောက်မင်းညာအစ်မဖြစ်ပါလိမ့်မလဲဆိုတော့ရင်းမိကြပါလားရင်းမိပါဗျာအာနေတဲ့ဥပက္ခဏဖြစ်နေဘာကြောင့်အာနေတော့ဒိဋ္ဌိမှာပါဒိဋ္ဌိမှာပြုတ်ခွင်းနဲ့ရှုပ်နေတော့အာနေတဲ့ဥပက္ခဏဖြစ်နေပါတယ်တဲ့သဘောကျပါလားဒါကြောင့်အာနေတဲ့ဥပက္ခဏဖြစ်နေတော့ဒိဋ္ဌိကနိုင်နိုင်နေတယ်မှန်ပါဗျာဖြစ်ပြပြလိုက်ဒိဋ္ဌိကဝင်ထိုးလိုက်ဖြစ်ပြပြလိုက်ဒိဋ္ဌိကဝင်ထိုးလိုက်ဖြစ်ပြပြလိုက်ရင်သူ့မှာလန့်သွားလိုက်မှန်ပါတယ်ဘာကြားမှန်ပါလန့်သွားလိုက်အကုဇ္ဇဖြင့်ကုန်ဘောလို့ဒိဋ္ဌိကအကုဇ္ဇနဲ့ဒိဋ္ဌိလေးအတ္တဒိဋ္ဌိလေးကလည်းပြုတ်သေးရလားမပြုတ်ပါဘူးအဲသာသာသူကသူသဘောကျနေတာခိုင်နံရဲတာသဘောကျနေတော့သတ္တရာဒိဋ္ဌိသူ့မှာဝင်နေမှာအများကြီးဖြစ်နေတယ်ဆိုတာမသေးကြဘူးလားသိကြပါဘူးအဲသတ္တရာဒိဋ္ဌိရှိရနဲ့အာထုံနေလို့မရဘူးလို့ဆုံးမြတ်ချက်ဆန္ဒမှန်ပါပါရှင်းမလားရှင်းပါပါရှင်းဆန္ဒနှစ်ပေါင်း40တိုင်တယ်ဥပဒနာလို့အာထုံညာတော့လေဘာကြောင့်မရပါလိမ့်မလဲလို့ထုတ်ကြစမ်းအဖြစ်သတ္တရာဒိဋ္ဌိရှိနေလို့သတ္တရာဒိဋ္ဌိရှိနေလို့မှန်ပါပါပါဠိတော်တရားမဟုတ်သေးဘူးမှန်ပါပါဗျာတော့ကြအဲဒါကဒကာဓမ္မတို့ကျန်လာတွေးလိုက်တယ်ဒီကောင်ကဒိဋ္ဌိရှိရနဲ့အထုတ်နေတော့ဟိုးတဲ့အာနေတဲ့ဥပဒနာဖြစ်သွားကြောင်းမညာမပေါ်နိုင်ဘူးတဲ့ဘာပေါ်မလဲတဲ့ဒိဋ္ဌိကမပြုတ်ဒိဋ္ဌိလည်းဘာပြုတ်နိုင်မှာမလားသူခန္ဓာပရိစ္ဆေသမုပ္ပါဒ်ပေါ်တိုင်းပေါ်တိုင်းမသိဘူးတဲ့ဒုက္ခသစ္စာလို့သူသိရရမသိပါဘူးအမသိတော့သူကမရနိုင်ဘူးဆိုပြီးကြလားကဲသူ့အတွက်တရားရှာမယ်ဆိုပြီးတရားရှာရှင်သာဏနိဗ္ဗာန်ဝင်မယ်တရားရှာဘာကြရလဲရှင်နာဘာရှာလဲရှင်သာဏနိဗ္ဗာန်ဝင်မဲ့တရားကိုဘိရိကသုံးပုံအကုန်ဆောင်တဲ့ပုဂ္ဂိုလ်ဖြစ်လေတဲ့ကြောင့်ဥပါဝရှာတာပဲမှန်ပါပါရှာတော့မှဘိရိကသုံးပုံနဲ့ရှောက်ရှာလေးတစ်ခါတွေ့တယ်ဟောဒီကောင်ဒိဋ္ဌိမပြုတ်ဖဲနဲ့အာထုံနေလို့နိဗ္ဗာန်နှစ်ပေါင်း40တိုင်နဲ့နိဗ္ဗာန်မရတာကိုဆိုပြီးကြတာဂိုင်းသာဏမင်းမပူနဲ့တော့ကွာငါတွေ့ထားပြီကမင်းနဲ့လျော်ရတဲ့တရားတွေ့ထားပြီမင်းဘာမှမပူနဲ့တော့မင်းနိဗ္ဗာန်ရောက်မယ်တရားခန္ဓာစားသိဉ္ဇဉ်ရဆုရဉ္ဇဉ်ရသိဉ္ဇဉ်ဖြစ်တဲ့နိဗ္ဗာန်ရောက်မယ်တရားငါသေချာတွေ့ပြီကောမင်းသေချာမှဆုပြီးဒီကရဒကာဓမ္မတို့ကိစ္ဆာနအနွယ်ဖြစ်တဲ့ယဟန်ကိုဟောတဲ့တရားကိုဟောမယ်မင်းကိုတဏ္ဍာဖျားစီကသေချာကြားထားတဲ့တရားကဲဒကာဓမ္မတို့ကိစ္ဆာနအနွယ်ဖြစ်တဲ့ယဟန်ကိုဟောတဲ့တရားမင်းဟောမယ်ခေါ်ဆောင်ပါဗျာပြီးတော့အဲ့ဒီကြီးနဲ့ပဲလုတ်ပြရစီဆိုတော့မှအဲ့တော့ကိစ္ဆာနာအနှော်ဖြစ်တဲ့တရားအနှော်ရန်ကိုဟောတဲ့တရားကဒကာရမတွေနားလည်အောင်ပြောလိုက်မယ်တဲ့ခုတရားကိုမဟောခင်နော်မှန်ပါဗျာဒိဋ္ဌိချုပ်ပုံကိုအရင်ဟောလိုက်မယ်ဒါလေးဦးဆိုင်နေတာမှာဒိဋ္ဌိချုပ်ပုံကိုအရင်ဟောလိုက်မယ်ကိစ္ဆာနာအနှော်ဖြစ်တဲ့ရန်ကိုဟောတဲ့တရားကိုရှင်အနန္ဒကသူ့ကိုဟော
ဘုရားမဟာယံဘုန်းကြီးကတည်းကဓမ္မတွေကိုတိတိဖြုတ်ပုံလေးကိုရှင်းပိုင်းကနည်းနည်းထားပေးပါဦးမယ်ခင်ဗျားတို့မှာလည်းတိတိရရှိနေပါတယ်တိတိရရှိနေတာဘာအောင်ဆိုလို့ရှိရင်ဖြင့်ရတယ်ဘာဝေဒနာဒုက္ခဝေဒနာဖြစ်အင်းဒုက္ခဝေဒနာနော်ရတာလေဥပဒနာမရှိတော့ဘူးဒုက္ခဝေဒနာဖြစ်ပြလို့ဒုက္ခသစ္စာလို့မရှိတော့ဘူးဆိုလို့ရှိရင်ဖြင့် ဒုက္ခနဲ့ကွာဒေါသမလိုက်ဘူးလိုက်ပါဗျာဒေါသလာလိုက်လိုက်လာလို့ရှိရင်ဖြင့်ဒီလိုကချင်းကိုက်နေမှာဖြတ်ဘူးလားဆိုတော့ဒေါကကလိုက်ပါဗျာလာမယ်လာပါဗျာချင်းကိုက်တာဒုက္ခနော်ဒုက္ခနောက်ကဘာလိုက်လားဒေါသပါဗျာမခံချင်တဲ့ဒေါသပါမခံချင်လို့ဘိုးရန်ဒီရန်နဲ့ရတောင်းနေတဲ့ရန်ရန်လက်နဲ့ရန်ရန်မင်းရန်ရဘူးလားရပါဗျာအဲ့ဒါပါပါလိုက်ဒေါသဒေါသနေပြီးဒီကလာဒီလိုကိုက်နေမှာဆိုတော
ီးတွေကနောက်ပါလိုက်လိုက်ခွာလိုက်ပါဗျာနောက်ကြတော့ပြင်းစွာပူပန်ခြင်းဆိုတဲ့ဥစ္စာလာတော့တာပဲတဲ့ဥပါယတဆိုတာမလာဘူးလာပါဗျာဘာကြိုက်နော်ကောင်းပြီဒါဖြင့်ဒုက္ခနောက်ကဒေါသတောကပရိဒေဝဥပါယတမလိုက်ခွာလိုက်ပါဗျာအော်ဒါသိတဲ့ပုဂ္ဂိုလ်ဖြစ်တာလားမသိတဲ့ပုဂ္ဂိုလ်ဖြစ်တာမသိဘူးမသိတဲ့ပုဂ္ဂိုလ်ဖြစ်တာဖြင့်တရားဓမ္မတွေကဒီလိုယူလိုက်တော့ဒုက္ခကိုဖြစ်ဖြစ်မသိတဲ့ပုဂ္ဂိုလ်ကိုသူလည်းအဝိဇ္ဇာနဲ့တွဲနေဒါကလည်းဘာနဲ့တွဲနေဝိဇ္ဇာနဲ့တွဲဘောကရောဝိဇ္ဇာနဲ့တွဲဟမ်အဝိဇ္ဇာနဲ့တွဲပရိဒေဝရောဝိဇ္ဇာနဲ့တွဲပါဥပါယကရောဝိဇ္ဇာနဲ့တွဲအဝိဇ္ဇာနဲ့တွဲနေတော့အော်သူတို့တခုတော့ဖြစ်တဲ့အောင်းမယ်နေတရားဓမ္မတွေတွဲရတွဲရကြည့်ပါလားမှန်ပါဆုံးနိုင်ရတွဲပါအော်ဒါဖြင့်ပရမတော့သူသက်ရှင်နေတာဒုက္ခနဲ့သက်ရှင်မှန်ပါတော့ကြနောက်ကြတော့သူဒီကားနဲ့သက်ရှင်ဖြင့်အဝိဇ္ဇာနဲ့ဒေါသနဲ့သက်ရှင်မှန်ပါအဝိဇ္ဇာနဲ့ဒေါသတွဲရသက်ရှင်တွဲရတယ်နောက်ကြတော့ပရိဒေဝနဲ့ဒုက္ခဒေါသနဲ့အဝိဇ္ဇာနဲ့ကိုတွဲရသက်ရှင်နေတယ်ဒါချုပ်ချုပ်သွားတာကိုမချုပ်ဘူးလားချုပ်ပါအဲနောက်ဒီဇွဲနဲ့သက်မရှင်ဘူးလားရှင်ပါတယ်နောက်ဒီဇွဲနဲ့ကိုသက်ရှင်ပါနန္ဒနဲ့သက်ရှင်နေတယ်ခင်ဗျားတို့သက်ဆိုးရှည်ပေါ့ဗျာတပည့်ကြလားဘယ်နဲ့ဆိုကြအောင်သက်ဆိုးရှည်ဆိုတော့ခင်ဗျားတို့ကဘုန်းကြီးပြောတာကရိုင်းတယ်လို့ခင်ဗျားတို့ထင်ညာထင်ညာခင်ဗျားတို့ခင်ဗျားတို့သက်ဆိုးရှည်နေဘုန်းကြီးသက်ဆိုးရှည်နေတရားကြီးတပည့်ကြလားခင်ဗျားတို့သက်ဆိုးရှည်ငငယ်နာကိုကျိုးလေးမှဒီကောင်းရသက်ဆိုးရှည်မပြောကြဘူးလားအဲ့ဒါကြောင့်ပြောကြတာခင်ဗျားတို့သက်ဆိုးရှည်နေတယ်ခင်ဗျားတို့မသိပါဘူးရှင်ကြိုက်တုန်းကဒုက္ခမဖြစ်ဘူးဖြစ်ပါလားအနောက်ဘာဖြစ်လားဘောနသဖြစ်လားဝိဇ္ဇာနဲ့မတွဲဘူးလားဘောနသဆိုတာမသိတဲ့ပုဂ္ဂိုလ်ဖြစ်တာလားသိတဲ့ပုဂ္ဂိုလ်ဖြစ်တာမသိတဲ့နဲ့တွဲပြီးဖြစ်တာတပည့်ကြမသိတဲ့ဝိဇ္ဇာတပည့်ကြမှန်ပါဒါဖြင့်တော့ကြဒါလေးနဲ့အသက်ရှင်နောက်ဒါလေးနဲ့အသက်ရှင်နောက်ဒါနဲ့အသက်ရှင်ချုပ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 ်သွားတော့ဒီနောက်ဆုံးနေရင်လည်းအသက်မရှင်ရဘူးလားရှင်ပါဘူးတက်တကောင်းရှည်လားသက်ဆုံးရှည်လားသက်ဆုံးရှည်ပါဘူးအဲ့ဥပါရေးရှိတာဒီတိုင်းတင်နေမှန်ပါရဲ့ရင်းမြော်လားဒီတိုင်းရှိဒီတိုင်းလည်းမသိရင်ဒီတိုင်းကြီးပဲမှန်ပါဒါကောင်းဖြူလို့ထားဆွဲကျိုးကျိုးကြဲလိုက်ရင်ရင်းမြော်လားရင်းတယ်တော်တော်ဟောရှင်းဆိုင်က85တရားတန်လေးတို့ပြောနေတာကဲတရားဓမ္မတို့ရင်းမိကြပါလားခင်ဗျာ။အော်တို့ဒီကသက်ကောင်းရှည်လားသက်ဆုံးရှည်လားဆိုတော့ရင်းမိကြ။ရင်းမိပြီတဲ့ဒါဖြင့်အဝိဇ္ဇာပြည့်ရှာသင်္ခါရတွေပဲလှည့်မလှည့်။သိပါဗျာ။လှည့်ရမယ်ဆိုတော့မသေးကြဘူးလား။သိပါဗျာ။ကောင်းပြီဒါဖြင့်ဒိဋ္ဌိခွာကြပါစို့။ဒိဋ္ဌိခွာကြပါစေဆိုတော့ဒီဒုက္ခဝေဒနာလေးကဒီဒဂရမရသနာမှာတဲ့ဟောက်ကပြည့်ရှာဝေဒနာဆိုတဲ့အတိုင်းအင်းချင်းဤပဇာနဲ့ထိတာနဲ့ဒုက္ခဝေဒနာပေါ်တယ်ဟုတ်ပါဘူး။ချင်းပါးစနဲ့လာမထိမှဆင်းမပေါ်ပါဘူး။ချင်းနှုတ်သေးလေးနဲ့ပေါ့ဗျာ။မှန်ပါဗျာ။အဲဒုက္ခဝင်တာမပေါ်ဘူးလား။ပေါ်ပါဗျာ။အဲကိုကကိုမရှိရင်လည်းချင်းပါးစကထိရရှိသေးရလား။မရှိပါဘူး။ဒါနဲ့ကိုနဲ့ချင်းပါးစကနှုတ်သေးလေးနဲ့ထိတာနဲ့ဒုက္ခဝင်တာပေါ်လား။ပေါ်ပါဗျာ။ရတဲ့ဝင်တာလေး။မှန်ပါဗျာ။မပေါ်ဘူးလား။ပေါ်ပါဗျာ။အဲဝင်တာလေးပေါ်တော့ဘာနဲ့သက်ရှင်နေတော့မေးရင်ဘယ်လိုပြောရလဲ။ဝင်တာနဲ့သက်ရှင်။ဝင်တာနဲ့သက်ရှင်နေတယ်။ဖြတ်ဆိုဝင်တာလေးကတင့်နှဲ့ဆိုချုပ်သွား။ချုပ်သွားရော။ထုတ်တာတော့ဝေဒနာနဲ့သက်ရှင်နေတယ်လို့သိလိုက်ကြတဲ့က
တရားဓမ္မတွေဒါနာမဟုတ်ဘူးတက္ကရာကြီးနာမဟုတ်ဘူးဆိုရပါလားဘာနဲ့သက်ရှင်နေလဲငါဝေဒနာနဲ့သက်ရှင်နေတာကိုကြောက်ရွံ့တာသိလို့ရှိရင်ဒါဝေဒနာလေးပေါ်တာပါငါနဲ့ဘာမှမဆိုင်ဘူးသူ့ဟာသူ့ဝေဒနာလေးပေါ်တာတက်တက်ဖဲလို့သိလိုက်လို့ရှိရင်တက္ကရာကြီးပြုတ်ပြုတ်သေးဘူးလားပြုတ်ပါလားကောင်းပြီတက္ကရာကြီးပြုတ်သွားတော့ဩနေကြတယ်ဒါပြန်ဒကာရမတို့ကရှေ့တဆင့်တက်လိုက်ပါဦးသတ္တရာတိဖြုတ်ပြပါဦးဆိုနော်ဒီဝိဇ္ဇာလေးကညာနဲ့ကနည်းနည်းကြည့်ပြဇာနဲ့သူ့သက်တမ်းအတင်းနှစ်ပဲမဆုံးနိုင်ဘူးလားမဆုံးနိုင်ဘူးတင်းနဲ့ဆိုတော့မပြည့်သေးဘူးလားပြည့်ပါတယ်ခိုင်းသလားမပြည့်လားမပြည့်ဘူးငုံရဲလို့ရှိရင်ဖြင့်မြဲတယ်လို့ယူတဲ့ဒိဋ္ဌိရှိသေးရဲ့ရှိပါဘူးဒါပြန်သတ္တရာဒိဋ္ဌိကိုပြုတ်ပါဦးဒါပြန်ဝေဒနာဝေဒနာမှန်းသိတုံးကတက္ကရာပြုတ်ခဲ့ဝေဒနာပြစ်တာမြင်သဖြင့်ဒါကဓမ္မလို့သတ္တရာတိပြုတ်ပါပြုတ်ပြီနော်ပေချာမှာပါဒိဋ္ဌိဘယ်နည်းရှိတာပြုတ်ပါပါကောင်းပြီအခုဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာဒုက္ခဝေဒနာပြည့်စရာဒေါသမလာဘူးလားဒေါသနဲ့ဝိညာဉ်နဲ့ဒုက္ခမလာဘူးလားမလာဘူးအင်းဒေါသဝိညာဉ်နဲ့အသက်ရှင်နေတဲ့ဥစ္စာအင်းဘယ်နဲ့ကြောင့်ဒီဟာတွေနဲ့အသက်ရှင်ပြီဒီဟာတွေပေါ်ရပါလိမ့်မလို့လို့မိုးဖို့မလိုဘူးလားမမေးစမ်းလည်းအကျုပ်ကိုမင်းတော်လည်းပြန်လာပါဦးမမေးစမ်းနဲ့ချင်းခိုက်တာမသိဘူးလားဆိုတော့ချင်းခိုက်တာလားလေမင်းရေးပြီလားဒါရင်ချင်းခိုက်တာကအကြောင်းမင်းတော်နာတာဖြစ်တာကအကျိုးမယုံခင်ရလို့ရှင်မေးကြည့်မျက်နှာများမှုန်းနေလို့ရှင်မေးကြည့်ကြစမ်းပါအဲ့ဒါကတော့ချက်ချက်ောက်ချက်ဖြစ်နေလို့ရှင်မေးကြည့်ဒါမျက်နှာတော့ချက်ချက်ောက်ချက်ဖြစ်တယ်ဒါပဲဒေါနာတာဖြစ်နေတာမဟုတ်လားတော့မေးဖောင်းဖြစ်နေရတာလည်းမေးလို့ရှင်ပြန်မနေတော့ခလုတ်တိုက်ခဲ့လို့ပြောကြတယ်ပြောမယ်ဒါဖြင့်ဒုက္ခဝေဒနာကြောင့်ဘာဖြစ်လဲ။ဒုက္ခပါဗျာ။အဲ့ဒါအကြောင်းရှိမရှိ။ရှိပါဗျာ။ဒါဖြင့်ဒုက္ခဝေဒနာကဆက်သွယ်ပြီးကျေစုပြုလိုက်။မှန်ပါဗျာ။ဒါဖြင့်ဒုက္ခဝေဒနာသူ့ဟာသူပြောက်သွားတယ်လား။ကျေစုပြုတဲ့အဆက်ထားခဲ့တာ။ကျေစုပြုတာ။အဆက်ထားခဲ့လို့ရှင်ဖြင့်နဲ့ဒါချုပ်သွားပြတ်တယ်လို့ဆိုမလား။မပြတ်ဘူးလို့ဆို။မပြတ်ပါဘူး။မပြတ်ဘူးလို့သိတယ်ဖြင့်နဲ့အုပ်စေတဲ့ဒိဋ္ဌိဆင်းရမယ်။မှန်ပါဗျာ။သဘောကျလား။ဒါဖြင့်ဒိဋ္ဌိကံလို့ဆင်းသွား။ဘုံမျိုးဆင်းပါလား။အဲ့ဒီဒိဋ္ဌိဘုံမျိုးဆင်းသွားပြီးတော့မှဒီဒီပြက်ကိုလည်းရှုရတယ်။အင်းဒီပြက်ကိုကျူပါပါ။ဒီပြက်ကိုကျူပါပါ။အဲဒုက္ခရှင်ပြီးမှအော်ဒါတွေကဒါကဒုက္ခဝေဒနာ။အင်းသူလည်းပြက်မှာပဲ။ပြက်ပြီးရင်နောက်ထပ်ဒါတစ်ခုပေါ်မှာပဲ။အဆရှိနေတဲ့ဒီတိုင်းဒီလိုမျိုးမျိုးတကယ်ရမတွေကရှင်မိသားကိုသိထားတော့မှနောက်တော့ဒီဒိဋ္ဌိတွေကိုမခွန်နဲ့တော့။ဒါအခုဘုန်းကြီးပြောတယ်နဲ့နားလည်လို့ရှိရင်ထုခွာမနေနဲ့တော့။ခင်များတို့တာဝန်မရှိဘူးဒါဘုန်းကြီးကခွာပဲလို့ခင်များတို့ညာထဲမှာကြွာလို့ညာနဲ့မှာလည်းဟုတ်ပြီဖေရလို့ဆုံးမြတ်ချက်ချလိုက်ရှင်ဖြစ်တဲ့သာရှုတော့ကိစ္စမရှိတော့ဘူးမှန်ပါပါတပည့်ကြာပါဘာရှုရအောင်ဖြစ်တဲ့သာရှုရမယ်ဆိုတော့ကဲရာရမတို့ခိုင်းနေခြင်းလို့ရှိရင်ဖြင့်ဗာဒိဋ္ဌိတော့ဒီတရားချုပ်ပြီးနောက်ထပ်အဆက်မရှိဘူးယူလိုက်လို့ရှိရင်အခုတော့အဆက်ရှိတာလည်းသိတယ်မခိုင်းတာရောသိပါတယ်မခိုင်းတာသိတော့ကိုတသရဒိဋ္ဌိရှင်တယ်အဆက်ရှိတာသိလိုက်တော့ဒါဖြင့်အဲ့ဒီသက္ကရာဥစေတဂျားလေးကနေပြိတ္တကလာဖြစ်ဖြစ်ရှုရသက္ကရာဥစေတမပါဘဲနဲ့တခုတခုပေါ်လာရင်ဖြစ်ဖြစ်ရှုရတယ်ထိုခဲ့ကြဖြစ်ဖြစ်ရှုလိုက်လို့ရှင်ဒကာဓမ္မတွေကမကြဘူးနဲ့မနဲ့ပေါ်ရမှန်ပါဒုက္ခရှင်ကြီးမှရှုလို့မှန်ပါဒါဖြင့်တက္ကရာလည်းမရှင်ဝိဒုက္ခပေါ်လာဒုက္ခပေါ်မှန်းသိတော့မှဘာရှင်တော့တက္ကရာဒုက္ခချုပ်တာလေးမြင်လိုက်ရင်ဘာရှင်သွားတော့ဒုက္ခချုပ်ရတာကသူသူကရှုပ်တော့သူတတိကျန်ရင်သေးတယ်ဆိုတာသိပြန်တော့အဲ့ဒီဒိဋ္ဌိ3ခုရှင်ကျန်တဲ့62ပါးသာဒိဋ္ဌိအကုန်ရှင်းနေတယ်ဘာမှမပင်ရတဲ့ဒါအပေရာပိတ်တာပဲရင်းနေပြီလားဒါနောက်ရှင်မှရှင်းပြမယ်